ကျွန်တော်ဘဝရဲ့ဘဝခင်ကြွအနေငယ်မိတ်ဆက်ပြီးမယ်နော်ကျွန်တော်တို့ဆိုရင်ဒါငငယ်တွေကနေပေါ့နော်အခြေခံမပြည့်စုံတဲ့မိသားစုကနေမွေးတဲ့သူတွေဖြစ်တယ်မပြည့်စုံတဲ့အခါကျတော့သူများနဲ့ရှင်လို့ရှင်ပေါ့နော်အများတန်းပဲမျက်နှာငယ်ရတယ်နော်သူများတို့ကဝတ်တလူမျိုးလည်းမဝတ်နိုင်ဘူးသူများတို့ကစားတလူမျိုးလည်းမစားနိုင်ဘူးပေါ့နော်ကျောင်းမှာသူများတို့ကမဟုတ်ဘူးမဟုတ်ဝယ်စားရင်ကိုဒီမှာပြောပြီးလို့ရှင်တရေကြခဲ့တယ်ကျောင်းဆိုရှစ်တန်းနဲ့ထွက်ပြီးလို့ရှင်တောင်တုပ်လည်းတမားအလုပ်ကိုလုပ်ကြတယ်နောက်ထပ်ရန်ကုန်မြို့မှာဆိုလဲစောက်လို့ရေအလုပ်ပေါင်းမျိုးစုံကိုလည်းလုပ်ခဲ့ဘူးတဲ့နောက်ဆုံးတော့ဒါကျွန်တော်ရဲ့ချန်ကိုသူများစီမှာအတိုးနဲ့ပေါင်ပြီးတော့မှကျွန်တော်ထိုင်းကိုရောက်လာတယ်2018 9လပိုင်း2019 3လပိုင်းမှာကိုဗစ်တွေဖြစ်တဲ့လမ်းတွေပိတ်တယ်နှစ်နှစ်ပြည့်တယ်အကြွေးတော်မှမကြည်လို့နော်ကျွန်တော်လည်းပဲဒီတိုင်းတော့หนีလို့မရတော့ဘူးနော်အခွင့်လမ်းရှာနေရင်းနဲ့ပဲဒီအခွင့်လမ်းနဲ့တွေ့တယ်မြင်တယ်ရောက်ကြည့်တယ်ကိုကိုကိုပေါ့နော်ပြီးလို့ရှိရင်အရှိမကြိုးစားပြီးအောင်မြင်သူတွေလိုပဲကျွန်တော်လည်းပဲတနေ့ကျရင်အောင်မြင်ရမယ်ဆိုတော့ဒါအငဲတန်းယုံကြည်မှုနဲ့ပေါ့နော်ကြိုးစားခဲ့တာဒီနေ့မှဆိုရင်တော့ဒါ rubric ဆိုတဲ့ຢာလူနဲ့ပေါ့နော်ကိုပိုင်အချိန်လေးကိုလည်းပိုင်ဆိုင်နေကိုနဲ့အတူလက်တွဲကြိုးစားတယ်နော်ဒါဒီကလူမှဆိုရင်ဒါလီတာကြီးမပလဲမဆွေတို့ကိုလေးလေးနဲ့ဆက်တက်ဖြစ်ပေါ့မတိတာလိုင်းတို့တခြားတခြားခေါင်းဆောင်နော်အေဂျင့်မှဆိုလဲဒါကျွန်တော်ရဲ့ဂျီပိုင်နော်ဒါစေဘာຢာလူရှင်နေဗရောင်းຢာလူရှင်နေရှိတယ်နော်သူတို့တွေဆိုလဲပဲမကြခင်တာနေသားလက်ကတာအလောက်ကနေနော်သူလဲအောင်မြင်ကိုလဲအောင်မြင်ဆိုတော့ဒီစီပွားကြီးမှာကြိုးစားနေတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်အများတန်းပြောပြတယ်ပေါ့နော်ကျွန်တော်တို့တွေကုမ္ပဏီရဲ့အချက်အလက်ထက်ကုန်ပစ္စည်းရဲ့အချက်အလက်ဈေးကွက်ပလန်ရဲ့အချက်အလက်တွေကိုကျွန်တော်တို့ကျွမ်းကျင်လို့ရှိရင်ပိုက်ဆံတိမ့်နဲ့တန်းနဲ့ပေါ့နော်ဝင်ငွေတွေတကယ်ကိုရှာလို့ရတယ်အဲ့တော့ဒီမှာစတင်ကြိုးစားနေတဲ့လူတစ်ကောပေါ့နော်ဆက်လက်စူးစမ်းနေတယ်လူဟောင်းရောပဲအောင်မြင်ဖို့အတွက်ဆိုရင်ဒီအခြေခံဖြစ်တဲ့ကုမ္ပဏီပစ္စည်းဈေးကွက်ကိုကျွမ်းကျင်အောင်များများနားထောင်ကျွန်တော်တို့တွေအနေနဲ့ပေါ့ဒီကုမ္ပဏီပစ္စည်းဈေးကွက်ကိုမှမကျွမ်းဘူးဆိုရင်နော်တကယ်အလုံးလောက်ကတာခက်ခဲလိမ့်မယ်နော်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဆက်ဆက်မှုကုမ္ပဏီမှာလက်ရှိအလုံးနဲ့တွဲပြီး၃နှစ်လက်ရှိအလုံးလည်းကလည်းဝင်ဝေရနေမယ်ဒီဘက်မှာလည်းအချိန်လည်းတည်တတ်မပေးရဘူးပင်ပင်ပန်းပန်းလည်းလှုပ်เสียရမလို့ဘူးနော်ဖုံးလေးတစ်လုံးပဲလက်ရှိအလုပ်ကလည်းဝင်ငွေရတယ်လို့ဒီဘက်ကနေဖုံးလေးတစ်လုံးနဲ့ကိုယ့်ရဲ့တစ်တော်ကြီးမဲ့အချိန်ဟာသားကြီးမဲ့အချိန်ဒီလိုမျိုးအချိန်လေးတွေမှာ၃နှစ်လက်တွဲပြီးစူးစမ်းပြီးရင်တတ်တတ်လုံးငားလို့ရတယ်ကျွန်တော်ဆိုရင်2020ခုနလပိုင်းကစီးပွားရေးစတင်နေ2021 6လပိုင်းမှာ17လဝင်ကျင်နေထိုင်းနိုင်ငံမှာမြန်မာအလို့သမားပတ်စပို့ဝင်နေပေါ့နော်သူများခိုင်းတာကိုလုပ်เสียရမလို့ပဲဒီနေ့ဒီအချိန်မှာဒီလူမျိုးတင်ယူလေးလာမျှဝေရင်းနဲ့နော်အောင်မြင်နေတယ်လို့လည်းပြောလို့ရတယ်ပေါ့နော်စီးပွားရေးသမားတယောက်ဖြစ်ပါတယ်အဲ့တော့ဒီနေ့မှာကျွန်တော်မျှဝေပေးမယ့်ကုမ္ပဏီရဲ့အချက်အလက်ဒီပါနော်အခွင့်အသားတွေနည်းသေးတယ်နော်ကျွန်တော်ဒါအများကြီးကိုရားသေးခြင်းနဲ့ဒီညမှာပေးမယ့်အခွင့်အလမ်းတွေနော်အဲ့တော့အားလုံးကျွန်တော်တို့ကဒီအချက်အလက်တွေကိုကြွမ်းကျင်မှာလူတွေကိုအခွင့်အလမ်းပေးတဲ့နေရာမှာအဆင်ပြေမှာကျွန်တော်ပြောသလိုမျိုးပေါ့နော်အရေးကြီးတဲ့အချက်လေးတွေကိုအုံနောက်ထဲမှာစွဲအောင်လို့မှတ်သိခြင်းနဲ့အာရုံစိုက်ပြီးလို့ရှင်ကျွန်တော်တို့တွေလက်ရှိအလုပ်ကတော့လူတိုင်းရှိနေကြတာပဲဟုတ်တယ်မလားအလုပ်မရှိဘဲနဲ့နေတဲ့သူတော့တရားမှမရှိဘူးဒါပေမဲ့ကျွန်တော်တို့ကဝင်ငွေတစ်လမ်းနဲ့ယက်တိနေခြင်းတက်ပေါ့နော်ဝင်ငွေနှစ်လမ်းသုံးလမ်းရှိနေမယ်ဆိုရင်ဒါပို့ပြီးလို့ရှင်မကောင်းလားဟုတ်တယ်မလားကျွန်တော်တို့ကတပားသူတွေကိုအဲ့ဒီလိုမျိုးလေးကျွန်တော်တို့ကတပားသူရဲ့ပေါ့နော်ဟိုမိုင်းဆက်ပေါ့အတွေးခေါ်ကိုကျွန်တော်တို့ကချိန်ပေးဖို့လိုအပ်တယ်တကယ်ကြီးမင်းအခုအလောက်ကအဆင်ပြေတယ်မှန်တယ်ဒါပေမဲ့ဝင်ငွေတစ်လမ်းနဲ့ရှိနေခြင်းတည်းဝင်ငွေနှစ်လမ်းသုံးလမ်းရှိနေမယ်ဆိုရင်ပို့ပြီးလို့ရှင်ကောင်းတယ်ဒါဆိုရင် तू လက်ခံမှာပဲအေးဟုတ်တယ်လေဥပမာတစ်ခုပေါ့ကျွန်တော်တို့လူတစ်ယောက်ကတစ်လားကိုတသောင်းဝင်ငွေရှိတဲ့သူတသိန်းဝင်ငွေရှိတဲ့သူတသန်းဝင်ငွေရှိတဲ့သူဒီအရာလေးတွေကိုကျွန်တော်တို့ကကြွမ်းကျင်ပြီးလို့ရှိရင်တစ်ဖက်လူနဲ့လိုက်ဖက်တဲ့အချက်လေးတွေကိုတိတိယယောက်တစ်ဖက်လူရဲ့ mindset ကိုပေါ့နော်အတွေးခေါ်ပြောင်းချိန်ပေးဖို့အတွက်လိုအပ်တယ်။အဲ့တော့ဒီဘက်ခင်မှာလူတိုင်းလည်းသိနေတာပဲ Facebook တွေ Google တွေ Grab တွေဒါ Facebook ဆိုလို့ရှိရင်ကဘာကြီးကရွာကြီးတရွာလို့ပဲ။နောက်အခုဆိုလို့ရှိရင်ဒီမှာ Telegram ပေါ့ကျွန်တော်ရဲ့ပုံကိုလည်း video call နဲ့ဒါ live ကောင်းတဲ့သူဆိုမြင်ရမယ်။ပြီးလို့ရှိရင်ဒီဘက်မှာလည်းကျွန်တော် PowerPoint slide လေးပဲ share ပေးထားတယ်။အခုဒီမှာနားထောင်နေတဲ့သူတွေဆိုရင်ဒါဂျော်ဒန်ရှိမယ်အီဂျစ်ရှိမယ်အိုမန်ရှိမယ်ဒူဘိုင်းရှိမယ်မလေးရှားစင်ကာပူမြန်မာနော်စသဖြင့်ပေါ့နိုင်ငံတကာကနေကျွန်တော်တို့ကဒါအကုန်က
ကဘာကြီးကရွာကြီးတရလိုပဲတိုးတက်နေတဲ့ဤပညာခဲ့နောက်ထပ်ကျွန်တော်တို့လူသားတွေအလုံးလုံးတဲ့နေရာမှာဒီလိုမျိုးတက်ရောက်အလုံးသမားတွေအစားထိုးပြီးလို့ရှိရင်တုံဆွဲလာတော့ပဲတိတ်မကြခဲ့အဲ့ဒါရင်အခုချိန်မှာအခုချိန်မှာပေါ့ကျွန်တော်တို့ရဲ့မြန်မာပြည်မှာဆိုလို့ရှိရင်နိုင်ငံရေးတွေကိုဗစ်တွေတခြားတခြားပေါ့အကြောင်းအရာတွေကြောင့်လူအများစုကအလုံးလက်မဲ့ပေါ့နော်ငွေကြေးအခက်အခဲတွေကြုံတွေ့နေရတယ်ကြာလေပို့ပြီးခက်ခဲလေပဲအားကြောင့်လေတိုးတက်နေတဲ့ဤပညာခဲ့တဲ့နောက်ကိုကျွန်တော်တို့ကမလိုက်ဖဲနဲ့ဒီအတိုင်းပဲပုံမှန်လုံးလုံးဆဆားနဲ့နေမယ်ဆိုရင်ကျွန်တော်တို့တွေအနေနဲ့ကြာလေခက်ခဲလေပဲဖြစ်မှာအဲ့ဒါကျွန်တော်တို့ကတိုးတက်နေတဲ့ဤပညာခဲ့မှာအရင်တော့ကအာလူတယောက်ကတလားကိုတထောင်ဝင်ဝင်ရှိတဲ့သူပြင်ပမှာအလုံးလုံးတယ်ပေါ့နော်တထောင်ဝင်ဝင်ရှိတဲ့သူကိုဗစ်တွေဖြစ်လာတဲ့အခါကျတော့ပြင်ပမှာလူချင်းလူချင်းတွေ့လို့မရတော့ဘူးအဲ့တော့အွန်လိုင်းကနေပြီးစီးပွားရေးလုပ်တယ်အခုဆိုရင်အဲ့ဒီအရင်တုန်းကပြင်ပမှာအလုံးလုံးတဲ့သူတလားကိုတထောင်ဝင်တဲ့သူကဒီနေ့ဒီအချိန်မှာတသိန်းဝင်နေကြတယ်ဘာကြောင့်လဲဆိုတော့သူတို့ကအွန်လိုင်းကိုအခြေခံပြီးစီးပွားရေးလုပ်လို့ဖြစ်တယ်ကဘာနဲ့ရှင်ပြီးအောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေအားလုံးကအွန်လိုင်းကနေအခြေခံပြီးလို့ရှင်အောင်မြင်သွားတာဖြစ်တယ်။အဲ့တော့ကျွန်တော်တို့ကဝင်ငွေနှစ်လမ်းသုံးလမ်းရှိဖို့အတွက်လက်ရှိမိုးလင်းမိုးချုပ်လဲကျွန်တော်တို့အလုံးလုံးနေပြီ။နောက်ထပ်ကျွန်တော်တို့ပြင်ပမှာအလုပ်တွေသွားလုပ်ဖို့လည်းအဆင်မပြေတော့ဘူး။အဲ့တော့အွန်လိုင်းမှာဒီလောက်တိုးတက်အောင်မြင်နေတာဖြစ်တဲ့အတွက်အွန်လိုင်းကနေတစ်ဖက်တစ်လမ်းအပိုဝင်ငွေရဖို့အတွက်အခွင့်အလမ်းတွေကိုမဖြစ်မနေကိုရှာဖွေပြီးလို့ရှင်လောက်ကိုင်တင်တယ်ကျွန်တော်ဘဝရဲ့အတွေးခေါ်ကိုပြောင်းလဲပေးတဲ့အတွေးခေါ်လို့လည်းပြောလို့ရတယ်เนาะဒါအမေရိကန်နိုင်ငံရဲ့တမရဟောင်းတဦးဖြစ်တဲ့ဒေါ်နယ်ထရန့်ကျွန်တော်တို့ကိုရွေးချယ်ခွင့်ဘဝနှစ်မျိုးပေးတယ်ကျွန်တော်တို့၅နှစ်ပြည့်ပြီဆိုရင်မူဂျိုကျောင်းစတက်ရမယ်ပေါ့နော်အသက်20၅နှစ်ကနေကျွန်တော်တို့15နှစ်လောက်ပညာသင်လိုက်မယ်အသက်20ဆိုလို့ရှင်ဘွဲတစ်ခုခုရမယ်ကျွန်တော်တို့ဘွဲရပြီလို့ရှိရင်ပိုက်ဆံမရဘူးเนาะဘွဲရပြီရင်ကျွန်တော်တို့ပိုက်ဆံရဖို့အတွက်အလုံးလုံးမယ်လုပ်ငန်းခွင်ထဲမှာအနှစ်40ပညာသင်ချင်အနှစ်20လုပ်ငန်းခွင်ထဲမှာအလုံးလုံးချင်ကအနှစ်40ပေါင်းလို့အသက်60ပြည့်ကျွန်တော်တို့ကိုဘယ်သူကမှအလုံးမခိုင်းတော့ဘူးသိကြတယ်9နှစ်လေးပဲပြင်ဆင်စားခွင့်ပေးမယ်ဒါကနံပါတ်1ဘဝအရင်တော့ကတွေးဘူးလားတော့မသိဘူးเนาะဒီနေရာမှာတွေးကြည့်ကျွန်တော်ဆိုရင်ပညာလက်မတက်အကြောင်းဆို၈တန်းကျွန်တော်ကပညာတက်ချင်တယ်ဒါပေမဲ့အိမ်ကစီးပွားရေးအဆင်မပြေလို့ပညာလက်မတက်ဖွယ်လဲမရတေချာတာတခုကမသိမချင်းအလုံးလောက်ကမှာပဲဘာကြောင့်လဲဆိုကျွန်တော်ရဲ့အဖေကိုတိုင်နော်တေကန်နီးထီအလုံးလောက်ပြီးနောက်ဆုံးအဲ့ရတဲ့မှာဘုံဘုံလဲမှအလုံးမလောက်ပဲနေရတာဒါမှမဟုတ်ရင်းနဲ့နံပါတ်1ဘဝပညာသင်ချိန်ကတော့အနှစ်20အတူတူပဲဒါပေမဲ့ဘွဲရပြီးတဲ့အချိန်မှာအလုံးကို9နှစ်လေးပဲအလုံးလောက်မယ်နော်၅နှစ်လေးအလုံးလုံးပြီပြီဆိုတာ ਨੇ တတ်တတ်လုံးမသိမချင်းကြံရှိတဲ့အတက်တန်းမှာအနာယူခွင့်ရမယ်အဲ့တော့မိတ်ဆွေတို့ရွေးချယ်ခွင့်ပေးမယ်ဆိုရင်တေးကြတယ်အောက်မှာ comment လေးတွေလည်းရေးလာပေးကြမယ်ဘယ်ဘဝမျိုးကိုရွေးချယ်ခြင်းလဲကျွန်တော်ကတော့နံပါတ်1ဘဝကိုပဲရွေးချယ်မယ်ဘာကြောင့်လဲဆိုပညာလည်းမတက်ဖွယ်လည်းမရတကယ်လို့ကျွန်တော်နံပါတ်1ဘဝကိုမရွေးချယ်ဘူးဆိုရင်မသိမချင်းအလုံးလုံးကမှာနောက်ထပ်ဒါကဘာပေါ်မှာဆိုရင်အချမ်းသာဆုံးစီရင်ဝင်တက်ရောက်လည်းဖြစ်တယ်ရောင်းမအကောင်ဆုံးစာအုပ်ဆယ်အုပ်နော်ရစ်တက်ပူဝတ်တက်နော်ဆင်းရဲဖေဖေချမ်းသာဖေဖေစာအုပ်ဆိုရင်ဒါလူတိုင်းလည်းပဲကြားဘူးကြမှာပဲကဂျပန်စာရေးဆရာကြီးရောဘတ်ကီယိုစာကီဟမ်သူရဲ့ငွေကြေးစီမံခန့်ခွဲတဲ့စာအုပ်ထဲမှာသူပြောပြပြီးွားတာအရန်ရိုးရှင်းနေအရင်တော့ကကျွန်တော်တို့လည်းမသိဘူးသူပြောပြပြီးတာကဘာပေါ်မှာဆိုရင်းနဲ့အလောက်ကင်ပေါင်းမျိုးစုံရှိတယ်အဲ့ဒီအလောက်ကင်ပေါင်းမျိုးစုံထဲမှာဝင်ငွေစီးကြောင်းလက်ကနှစ်လမ်းတည်းပဲရှိတယ်တဲ့ဘယ်ဘက်အချမ်းကအမဲရောင်အထစ်အင်ကန်နော်အထစ်အင်ကန်ဆိုတာခန္ဓာကိုယ်လှုပ်ရှားမှပိုက်ဆံရမှာကျွန်တော်တို့ရဲ့အချိန်တွေခွန်အားတွေချွေးတွေသွေးတွေကိုရင်းပြီးလို့ရှင်ဝင်ငွေရှာတဲ့သူတွေဖြစ်တယ်ညာဘက်အချမ်းမှာဆိုရင်တဲ့ passive income passive income ကကြတော့အရင်းအနှီးတွေအများကြီးရင်းနှီးပြီးတကြိမ်တစ်ခါလေးလုပ်ငန်းတစ်ခုကိုတီထောင်ပြီးပြီဆိုရင်အဲ့ဒီလုပ်ငန်းလက်ပတ်သွားပြီဆိုရင်တတ်တတ်လုံးနားနေလေအမြဲတမ်းဝင်ငွေရမယ်เนาะ
အကန့်၄ခုရှိတယ် ESBI E နဲ့အက်ကအထစ်အများတန်းအထစ်အထစ်လှုပ်ရှားနေမှာခန္ဓာကိုယ်ချွေးနဲ့သွေးနဲ့ယဉ်ပြီးအလုံးလုံးမှပိုက်ဆံရမှာအထစ်အင်္ဂါအမဲရညာဘက်အချမ်းမှာ B နဲ့ I နော်ဒီမှာဆိုလို့ရှိရင် E ဆိုတာကကျတော့အမလွဲဝင်တန်းနေဖြစ်တယ်နေစာလကတာအလုံးသမားတွေသိကြတဲ့သူတို့ရဲ့ချွေးတွေသွေးတွေအချိန်တွေခွန်အားတွေရင်းမှပတ်စံပြီးမှနော်အဲ့မှာဆိုလို့ရှိရင်တပိုင်းတနိုင်စီးပွားရေးလုပ်ငန်းရှင်အသေးစားတွေဖြစ်တဲ့ဆရာဝန်တွေအင်ဂျင်နီယာတွေဘွဲ့ရပညာတတ်သူတို့တွေကိုယ်တိုင်နော်အချိန်တွေလည်းအများကြီးပေးတယ်လို့ပတ်စံတွေလည်းအများကြီးရင်းနှီးပြီးပညာတွေသင်ဘွဲ့တွေရပြီးတာမှသူတို့ကိုယ်တိုင်လုပ်ငန်းခွင်ထဲမှာအလုံးလုံးပြီးခန္ဓာကိုယ်ချွေးနဲ့သွေးနဲ့ရင်းမှပတ်စံရမှာဒါကဘယ်ဘက်ချမ်းကအမဲရညာဘက်အချမ်းမှာဆိုရင် B နဲ့ I B ကကြတော့ business owner စီးပွားရေးလုပ်ငန်းရှင်အကြီးစားတွေဖြစ်တယ်နော်သူတို့ကကြတော့ကျွန်တော်တို့ hotel လုပ်ငန်းပိုင်ရှင်တွေဖုန်းတာဝါတိုင်းတွေကိုတည်ထောင်တဲ့ပိုင်ရှင်တွေဥပမာကို software ရေးတဲ့ပေါ့နော်အာ Alibaba ကိုတည်ထောင်တဲ့ Jamma တို့ပြီးလို့ရှိရင် Facebook ကိုတည်ထောင်တဲ့ Meizugabad တို့နော်နီးပညာတွေကိုနီးပညာတွေနဲ့ပေါ့နော်စဉ်းစားကြည့်ကျွန်တော်တို့ hotel တစ်လုံးဆိုလို့ရှိရင်ဒါမြန်မာငွေနဲ့ဆိုရင်အနည်းဆုံး3-5000ကျွန်တော်တို့မှာမရှိဘူးအရင်နေ့အဲ့ဒီ hotel တစ်လုံးကို तू က3-5 နှစ်အရင်နေ့ပြီးတည်ထောင်ပြီးအဲ့ဒီ hotel လုပ်ငန်းလဲပတ်သွားပြီဆိုလုပ်ငန်းရှင်ကအဲ့နေလေနိုင်ငံခြားအလဲခီးတွေတွားနေလေသူ့မှာအလုံးလုံးပေးမဲ့ဝန်ထမ်းတွေရှိတယ်နော် manager တွေရှိတယ်အဲ့ဒီလုပ်ငန်းရှင်ကအဲ့နေလေပဲဝင်ငွေတွေအများတန်းရတယ်ပေါ့နော်ဖုန်းတာဝါတိုင်းကိုတည်ထောင်နေသူတွေဆိုလဲအတူတူပဲအဲ့တော့စဉ်းစားကြည့်ကျွန်တော်တို့မှာအဲ့ဒီလောက်အရင်းအနှီးတွေလည်းမရှိဘူးအတွေးအကြုံတွေပညာအရေးချင်းတွေအတတ်ပညာတွေလည်းပဲမရှိဘူးအိုင်မာဆိုလို့ရှိရင်ငွေ investor လို့ခေါ်တယ်ရင်းနှီးမြှုပ်နှံမှုငွေပင်စိုက်တယ်ကျွန်တော်တို့မှာပတ်စံတိန်ထောင်နေချီပြီးရှိတယ်ဘန်မာအပ်မယ်ဘန်တိုးလေးနဲ့လားစင်ဝင်ဝင်ထိုင်စားလို့ရတာဖြစ်တယ်အဲ့တော့သိကြတယ်ရွေးချယ်ခွင့်ပေးရင်တော့လူတိုင်းကညာဘက်အချမ်းကပေါ့နော် passive income ဝင်ငွေကိုပဲလိုချင်ကြမှာပဲဒါပေမဲ့ကျွန်တော်တို့လိုချင်တာက passive income နော်အရင်းနှီးမရှိတဲ့အတွက်မရနိုင်ဘူးဆိုပြီးလူအများစုကထင်ကြတယ်ဒီနေ့ဒီအချိန်မှလေအရန်ကန်ကောင်းနေကျွန်တော်တို့တွေအရင်းနှီးနည်းနည်းလေးနဲ့စုံရှုံးသွားမှလုံးဝကြောက်စရာမလိုပဲနဲ့အကျိုးခံစားခွင့်ကိုစူးစမ်းသလောက်ရတဲ့ passive income ဝင်ငွေကိုရတဲ့အလုပ်တစ်ခုရှိတယ်ကျွန်တော်တို့တွေစူးစမ်းတယ်လုပ်ငန်းခွင်တွေကိုဝင်နိုင်တဲ့အရွယ်တွေကနေပြီးစူးစမ်းတဲ့နေရာမမှန်တဲ့အတွက်အချိန်နေကြလာတယ်မပြောင်းလဲဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကစူးစမ်းတယ်ဆိုပေမဲ့စူးစမ်းတဲ့နေရာမှန်ဖို့လိုအပ်တယ်နော်အဲ့တော့ဒီနေ့မှဆိုလို့ရှိရင်ကျွန်တော်တို့ရဲ့ယနေ့ခေတ်မှာခေတ်စားပြီးတိုးတက်နေတယ်ပေါ့နော် network marketing network ဆိုတာကွန်ရက်ပေါ့နော် marketing ဆိုတာချိတ်ဆက်ခြင်းအရာအားလုံးဟာ marketing ဖြစ်တယ်နော်ကျွန်တော်တို့ယောက်ျားလေးတယောက်ကမိန်းကလေးတယောက်ကိုရည်စားတကသွားပြောတယ်လေဒါလည်းပဲ marketing ထဲမှာပါတာပဲ relationship marketing လို့ခေါ်တယ်ဒီမှာလေးရဲ့မင်းကိုအကိုအရန်ချစ်တာပဲမင်းကိုကိုယူပြီးသွားပြီဆိုရင်ဘယ်လိုပုံစံမျိုးဘလို့ i site မျိုးနဲ့ထားမှာဒါလည်းပဲ marketing လုပ်တာပဲကျွန်တော်တို့နေ့စဉ်ဖြတ်တန်းနေရတဲ့ဘဝမှာ marketing နဲ့ look in နဲ့သူဆိုတာမရှိဘူးเนาะကျွန်တော်တို့ marketing အမျိုးအစား၄မျိုးရှိတယ် digital marketing ရှိမယ် relationship marketing ရှိမယ်เนาะ multi level marketing မှာစသဖြင့် marketing အမျိုးအစား၄မျိုးရှိတယ်အဲ့တော့ marketing လုပ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ဘဝတွေတိုးတက်အောင်မြင်ခြင်းလာเนาะ marketing လုပ်ပြီးလို့ရှိရင်ဒီအတိုင်းပဲကြာလေခက်ခဲလေဘဝကိုလူချင်းလာเนาะအဲ့တော့ဒီနေ့ဒီအချိန်မှာခေစားပြီးတိုးတက်နေတဲ့ network marketing ယနေ့ခေတ်ကွန်ရက်စီးပွားရေးစနစ်တဲ့ထွက်ကုန်ပစ္စည်းတွေကိုကြော်ညာလက်ကားလက်လီမတုံးဘူးစားတုံးသူအချင်းချင်းကွန်ရက်နဲ့ချိတ်ဆက်ပြီးလို့ရှင်เนาะကျွန်တော်ဖက်မှာဆိုရင်ဒါ Jordan, Egypt, Dubai, Oman, Malaysia, Singapore ကွန်ရက်နဲ့ချိတ်ဆက်ပြီးဘယ်နိုင်ငံမှာနေနေကျွန်တော်တို့ရဲ့စားတုံးသူကွန်ရက်ကြီးကိုတည်ဆောက်လို့ရတာဖြစ်တယ်ဘလို့မျိုးလဲဆိုရင်ကုမ္ပဏီကနေဘယ်ကနေဝင်ငွေပေးတာလဲဆိုရင်ဥပမာကျွန်တော်တို့ပုံမှန်ဆိုလို့ရှင်မိုးလင်းမိုးချုပ်ပေါ့ဒါရေချိုးဆက်ပြသွားတိုက်စီခေါင်းလျှော်ရေကျွန်တော်တို့နီးစပ်ရ7 level နေကုန်တိုက်တီပစ္စည်းတွေကဝယ်တယ်
နော်အဲ့ဒီပစ္စည်းတွေကိုထောက်လုပ်တဲ့ကုမ္ပဏီလုပ်ငန်းပိုင်ရှင်ရှိတယ်ကုမ္ပဏီပိုင်ရှင်ဟာဆိုလို့ရှင်သူကကုန်ကြမ်းပေါ့အရင်40ကုန်တယ်အမြတ်30ယူပြီးရောင်းမယ်50နော်အဲ့တော့ရောင်းဝါကောင်းဖို့ဆိုတာကြော်ညာတွေတုံးရမယ်လက်ကားတွေတုံးရမယ်လက်လီတွေတုံးရမယ်ကြော်ညာစရိတ်20ရာခိုင်နှုန်းဘယ်လုပ်ငန်းရှင်မှသူ့ရဲ့အကျိုးမြတ်ထဲကရှော့မထွက်သွားဘူးနော်အဲ့ဒီထောက်ကွန်ပစ္စည်းပေါ်မှာထပ်ပြီးဈေးတင်လိုက်မယ်မှန်နော်ကျွန်တော်ပြပေးထားတယ်ဒါကုမ္ပဏီကထုတ်တာ40မှာ50ရာခိုင်နှုန်းနဲ့သူ့ရောင်းမယ်ကြော်ညာစရိတ်20ရာခိုင်နှုန်းထပ်တင်မယ်80လက်ကားစရိတ်က30ရာခိုင်နှုန်းထပ်တင်မယ်80လက်လီစရိတ်က20ရာခိုင်နှုန်းစားသုံးသူလက်ထဲကိုရောက်လာတဲ့အချိန်မှာ100ရာခိုင်နှုန်းဒါကြောင့်မလို့ထောက်လုပ်သူလုပ်ငန်းရှင်တွေချမ်းသာတယ်နော်ကုမ္ပဏီကြော်ညာမင်းသားမင်းသမီးတွေချမ်းသာတယ်လက်ကားတိုင်ကြီးတွေချမ်းသာတယ်လက်လီဆိုင်ကြီးတွေချမ်းသာတယ်ကျွန်တော်တို့စားသုံးသူတွေကလှုပ်လှုပ်ဆားဆားနဲ့နော်လာတာတိုးတက်မှုနှုန်းကတပတ်လောက်တိုးပြီးလို့ရှင်ကုန်စင်းနှုန်းတိုးတက်မှုနှုန်းက1000လောက်တိုးတယ်စင်နဲ့ချင်လို့ပဲလာတာကချင်လောက်ပဲရှိတယ်ကုန်စင်းနှုန်းကစင်လောက်ရှိတယ်စင်ချင်ပေါ့နော်အဲ့ဒီထုတ်ကုန်ပစ္စည်းတွေကိုကျွန်တော်တို့ရဲ့ကုမ္ပဏီကနေပြီးလို့ရှိရင်ထုတ်ပေးထားတယ်မိုးလင်းမိုးချုပ်လူ3ကုန်3ရင်ကုန်နဲ့လူ3ကုန်ပစ္စည်းတွေနော်ကုမ္ပဏီကနေထုတ်ထားတဲ့ကြော်ညာလက်ကားလက်လီကိုမသုံးတော့ဘူးလူအနည်းစုကိုချမ်းသာကွယ်မပြီးတော့ဘူးကျွန်တော်တို့စားသုံးသူအယောက်တိုင်းကိုဓာတ်ရိုက်ကိုပိုင်စီးပွားရေးအကျိုးခံစားကွယ်50ရာခိုင်နှုန်းဈေးကွက်ပလန်တွေကအတိုင်းပြန်ပေးတယ်ဒီမှာကြည့်ပြင်ပမှာကျွန်တော်တို့ဝယ်သုံးမယ်ပင်ပင်ပန်းပန်းနဲ့အရွယ်အိုမယ်ဆက်ဆက်မှုမှာဝယ်သုံးမယ်ကျွန်တော်တို့မျိုးချောလဲချောမယ်ထောလဲထောမယ်နေ့စဉ်သုံးနေကြအိမ်သုံးပစ္စည်းလေးတွေပဲเนาะကိုင်ရစီးပွားရေးစနစ်တည်းရအားတာချက်တွေဆိုလို့ရှိရင်အရင်းနှီးငွေအရန်နေပါတယ်ဆုံးရှုံးရမှာလုံးဝကြောက်စရာမလိုအကျိုးခံစားခွင့်ဆိုတကယ်ကိုကြိုးစားတဲ့လောက်ရတယ်ပညာအရေးချက်ကြားမှအသက်အရွယ်ကန့်သက်ချက်မရှိလုပ်ငန်းအတွေ့အကြုံမလိုအပ်ဘူးပြင်ပမှာဆိုရင်ကျွန်တော်တို့အလုပ်တစ်ခုသွားရှောက်ရင်ပညာအရေးချင်းကဘလောက်ရှိလဲလုပ်ငန်းအတွေ့အကြုံကဘလောက်ရှိလဲဒီမှာမလိုအပ်ဘူးစနစ်တကျတိုးတက်ဖို့အတွက်ကူညီပေးမဲ့ဤစနစ်တွေရှိတဲ့ဝင်ငွေတွေအကန့်အသတ်မရှိဖန်တီးနိုင်တယ်နော်ဂုံပြူခံရခြင်းအယုသေးပေးခံရခြင်းနိုင်ငံတကာအလဲခီးတွေလည်းတွားခွင့်ရတယ်ကျွန်တော်တို့ကိုအဖက်ဖက်ကနေပံ့ပိုးကူညီပေးမဲ့အန်လိုင်းတွေဤစနစ်တွေရှိတဲ့တကယ်ကိုပတ်ဝန်းကျင်ကောင်တစ်ခုဖြစ်နှွေးထွေးတဲ့မိသားစုတွေရှိတယ်နော်ဒီဘက်ခေတ်မှာဆိုရင် network marketing company တွေတော့အများကြီးရှိတယ်ဘာကြောင့်ကျွန်တော်တို့ကဆက်ဆံမှုကိုရွေးချယ်ရတာလဲအဓိကလိုအပ်ချက်3ချက်ရှိတယ်တိုးတက်ရလိုအပ်ချက်3ချက်ရှိတယ်၊ကွဲပြားခြားနားချက်3ချက်ရှိတယ်။နော်အဓိကလိုအပ်ချက်ကကုမ္ပဏီတည်ထောင်သူတည်လုပ်ငန်းနဲ့ပတ်သက်ပြီးနားလည်သူအတွေ့အကြုံရှိပြီးကိုယ်တိုင်စီမံခန့်ခွဲနိုင်သူဖြစ်တယ်။ညာပြတဲ့ထုတ်ကုန်တွေနဲ့လုံလောက်တဲ့ရုံခွဲတွေရှိတယ်ဗောနော်။အကျဉ်းစာရိတ္တကိုချင်းသက်ခါကောင်းမပြီလို့ရှိရင်ပရိုက်တာစိတ်ရှိတယ်။ဖြူဟာနဲ့ဈေးကွက်ပုံစံအသင့်နဲ့တိုးတက်ရမယ်တိုးတက်ရလိုအပ်ချက်ရေရှည်အတွက်ခေါင်းဆောင်ကောင်းမွေးထုတ်ခြင်းဖြင့်တိုးတက်ရမယ်စနစ်တကျဖြစ်တဲ့လူမှုပေါင်းသေးဆက်ဆံရေးဖြူမျိုးဖြစ်တိုးတက်ရမယ်เนาะပြီးလို့ရှိရင်ကွဲပြားခြားနားချက်တခြားကုမ္ပဏီတွေနဲ့မတူတဲ့ကွဲပြားခြားနားချက်စီးပွားရေးပလန်ဤပညာအသစ်ဖြစ်ရေရှည်တည်တံ့ခြင်းတို့ဖြစ်ကွဲပြားရမယ် SLA လို့ခေါ်တယ်ဗောနော်ဤစနစ်အထောက်အကူဤစနစ်တွေနဲ့ကွဲကြရမယ်เนาะပြီးလို့ရှိရင်တင်ကြားခြင်းတင်ယူခြင်းစနစ်တို့ဖြစ်ကွဲပြားရမယ်เนาะဒါအရန်ကောင်းတဲ့အားတာချက်တွေနံပါတ်၁ကုမ္ပဏီကိုတည်ထောင်တာကဒေါက်တာစစ်တဝီကယံချာဝနာဖြစ်တယ်နော်ခိုင်းမရေစီရီးယားစေယုံကြီးမှာပါရဂူဘက်ရာချာပူရီစေယုံကြီးပါနာနှခေါင်းလေကြောင်းဌာနမှာမန်နေဂျင်းဒါရိုက်တာပရက်စတစ်စာဂျူစီလို့ခေါ်တယ်ပေါ့နော်ကျွန်တော်မျက်နှာခွဲစိတ်အလားပြုပြင်တဲ့စေကံပေါင်း၈ခုကိုလည်းဖွင့်လှစ်ထားတယ်ဘယင်းမဲ့တော့လူမှုကွန်ရက်အသင်းမှာလည်းအနှစ်20ပြည်ပြည်ပရိုက်တာအလုပ်တွေလုပ်ခဲ့တယ်ခိုင်းနိုင်ငံရဲ့ TDSA ရဲ့မန်ဘာဝင်အဖွဲ့ဝင်တရားဖြစ်တယ်TDSA ရဲ့အဓိပ္ပာယ်ကတရားမဝင်ပဲဖွင့်လှစ်တဲ့ကုမ္ပဏီတွေကိုလိုက်လံဖန်ဆီးခွင့်ရှိတဲ့ဥပဒေအဖွဲ့အစည်းတစ်ခုဖြစ်တယ်။ဒီလိုမျိုးကုမ္ပဏီပိုင်ရှင်ကတည်ထောင်ထားတဲ့ကုမ္ပဏီကတော့လုံးဝတရားမဝင်စရာအကြောင်းမရှိဘူး။ဒေါက်တာစတူဘီဆိုလို့ရှိရင် network marketing လုပ်ငန်းအတွေ့အကြုံ16နှစ်အထက်ရှိပြီလို့ရှိရင်အမေရိကန်နိုင်ငံကုမ္ပဏီကြီး3ခုမှာ16နှစ်အထက်လုပ်ငန်းအတွေ့အကြုံရှိတယ်။သူတရားထဲတည်ထောင်ထားတာမဟုတ်ဘူးနော်။သူ့မှာဆိုရင်ဒါအရန်ချက်ရတယ်နော်။CEO Mr. Norfolk Nikhil Awichi ဆိုတာရှိတယ်။သူ့ရဲ့ပညာအရေးချင်းဘွဲတွေဆိုလို့ရှင်လည်းအများကြီးပဲเนาะ CEO ဟာဆိုလို့ရှင်လူတွေရဲ့အတွေးခေါ်ပိုင်းဆိုင်ရာစိတ်သက်ပိုင်းဆိုင်ရာသင်ကြားများဝေတဲ့နေရာမှာအတော်ဆုံးနဲ့အထူးကျွမ်းသောစုကိုရရှိထားတဲ့ ASEAN တစ်ခွင်မှာ
သူ့ရဲ့ကိုယ်ပိုင်သင်တန်းအကြောင်းကြီးလည်းပဲရှိတယ် CEO ရဲ့ပညာရည်ရှိနေဆိုရင်တကယ်ကိုပြောပြလို့မကုန်နိုင်အောင်ရှိတယ်နော်အာသူပါဆိုလို့ရှိရင်ဆက်ဆက်မိုး Leadership Academy လို့ခေါ်တယ်ဒီစနစ်သင်တန်းကြီးကနေတကယ်အောင်မြင်သူတွေเนาะအများကြီးကိုမွေးထုတ်ပေးတယ်ဒါကြောင့်မိတ်ဆွေတို့ပေါ့เนาะပြင်ပမှာလုပ်ငန်းအတွေ့အကြုံတော့ရှိတယ်မအောင်မြင်ဘူးဆိုတဲ့သူတွေเนาะလုပ်ငန်းအတွေ့အကြုံမရှိဘူးကျွန်တော်ကစကားပြောမတက်လို့ယုံမချောလို့ပညာမတက်လို့ဘွယ်မရလို့အောင်မြင်ပမလားလို့တွေးနေတဲ့သူတွေအနေနဲ့လုံးဝကိုကျွန်တော်ပြောပြပေးမယ်အာမခံအပြည့်နဲ့ဆက်ဆက်မိုးကုမ္ပဏီရဲ့ကုမ္ပဏီပါရှင်တွေလက်ဆင့်ကန်သင်ပြပေးတဲ့ဤစနစ်တွေကိုသင်ယူပြီးစူးစမ်းတဲ့သူအရောက်တိုင်းအောင်မြင်မယ်ကျွန်တော်လိုမျိုးပဲเนาะဒီမှာဆိုဒါကျွန်တော်တို့ရဲ့ company passion သတင်းနှစ်ဦးရဲ့ TV channel အသီးသီးမှာထင်ရှားကြော်ကြားတဲ့ပုံရိပ်တွေဖြစ်တယ်ဒါကနံပါတ်1အားသာချက်ထောက်ကုန်ပစ္စည်းတွေနေ့စဉ်3လူ3ကုန်ပစ္စည်းတွေ company ကတီထောင်တော့မှာဆိုလို့ရှိရင်ထောက်ကုန်ပစ္စည်းတွေ3မျိုးလောက်ပဲရှိတယ် company passion တွေကသူတို့တွေရေရှည်စီမံကိန်းပန်းနိုင်ပတ်လည်ကအရန်ရည်ရွယ်ချက်ကြီးမန်းချက်ကြီးမားတယ်နှစ်လားကိုတစ်ကြိမ်ထောက်ကုန်ပစ္စည်းတွေအသက်ဆန်းနေထောက်လုပ်လာပေးတယ်ဒီနေ့ဒီအချိန်မှာပစ္စည်းအုပ်စု9အုပ်စုနဲ့အမျိုးအစားပေါင်း100ကျော်ထိထုတ်လုပ်နိုင်ခဲ့တယ်နိုင်ငံပေါင်းဆို10နိုင်ငံမြန်မာနိုင်ငံမှာယုံကြည်9ယုံလာအိုမှာယုံ3ယုံထိုင်းနိုင်ငံမှာဆိုလို့ရှိရင်ယုံပေါင်း24ယုံရှိပြီเนาะကမ္ဘောဒီးယားမှာ2ယုံဗီယက်နမ်မှာ1ယုံမလေးရှားမှာ1ယုံစင်ကာပူမှာဆိုလို့ရှိရင်ဒါ1ယုံကတော့ဖွင့်ပေးတာနောက်1ယုံစောင့်နေတယ်เนาะအင်ဒိုနီးရှားတဲ့ယုံရှိမယ်ပြီးလို့ရှိရင်ဒီမှာเนาะနောက်ထပ်ကျွန်တော်တို့တရုတ်တို့အိန္ဒိယတို့မှာလည်းသွားပြီးလို့ရှိရင်ကုမ္ပဏီဖွင့်နိုင်ဖို့အတွက်ပန်းနိုင်ပလန်တွေလည်းရှိပြီးသား။ဒါထိုင်းနိုင်ငံမှာဆိုလို့ရှိရင်ဒါထိုင်းနိုင်ငံမှာဖွင့်လာခဲ့တဲ့ယုံဒီနော်။ပြီးလို့ရှိရင်ဒါဇက်တိုက်ပဲဖွင့်လာခဲ့တာကုမ္ပဏီဆိုလို့ရှိရင်နော်ဒါမြန်မာနိုင်ငံမှာလည်းယုံတွေရှိတယ်။ယုံတိုင်းမှာကျွန်တော်တို့ပင့်အံ့ပလေးပုံစံလိုပဲကျွန်တော်တို့ဝယ်သူတွေကိုစိတ်တိုင်းကျဝယ်ဆောင်မှုပေးတဲ့သဘောကောင်းတဲ့ဒီလိုမျိုးဝန်ထမ်းလေးတွေရှိတယ်။ကျွန်တော်တို့တွေအောင်မြင်ဖို့အတွက်ပညာသင်တဲ့အခန်းတွေလည်းရှိတယ်။ network marketing ကနှီးစနစ်မရှိဘဲနဲ့ဘယ်ကုမ္ပဏီမှရေရှည်သွားလို့မရဘူးเนาะအဲ့တော့ကျွန်တော်တို့ဒီနှီးစနစ်တွေကို lesson ကသင်ကြားမျှဝေပြီးကိုဒီလိုမျိုးသင်တန်းခန်းမတွေကိုလည်း share ပဲ aircon နဲ့ထိုင်ကုန်နဲ့เนาะပြီးတော့နံပါတ်3အသားချက်ကကုမ္ပဏီကိုတီထောင်နဲ့ပိုင်ရှင်ဟာဆိုလို့ရှိရင်အကျဉ်းစာရိတ္တကိုချင်းတိတ်ခါကောင်းမွန်ပြီးလို့ရှိရင်ပရာဟိတစိတ်ရှိရကျွန်တော်တို့ကုမ္ပဏီကိုပတ်စံရှိလို့တော့ဖွင့်ပြီးလို့ရှိရင်အကျဉ်းစာရိတ်တာမကောင်းဘူးเนาะအဲ့ဒီကုမ္ပဏီရေရှည်မတည်မြဲဘူးကျွန်တော်တို့ကုမ္ပဏီပါရှင်ဆိုရင်တကယ်ကိုအကျဉ်းစာရိတ်တာကိုချင်းတိတ်ခါလဲကောင်းတယ်ကုမ္ပဏီပါရှင်တွေဆိုရင်ငငယ်ကเนาะခက်ခက်ခဲခဲနဲ့မပြည့်စုံတဲ့ဘဝကနေစူးစမ်းပြီးအောင်မြင်သူတွေဖြစ်တဲ့အတွက်ဒီကုမ္ပဏီကိုတည်ထောင်ထားရတဲ့အဓိကရည်ရွယ်ချက်ကကျွန်တော်လိုမျိုးမရှိစင်ရသားတယောက်ကိုကျမ်းမာဖို့နဲ့ချမ်းသာဖို့အတွက်ကိုပဲရည်ရွယ်ပြီးတည်ထောင်ထားတာနော်ပရိုက်တာစိတ်တွေဆိုလဲမြန်မာနိုင်ငံမှာရေဘေးပေါ့ရေဘေးပြည်တည်ဦးဖောင်ဒေးရှင်းနဲ့လဲပူးပေါင်းပြီးလှူဒါန်းတဲ့ရေဘေးတွေစသည်ဖြင့်မြန်မာနိုင်ငံမှာလဲလှူဒါန်းတယ်လို့ထိုင်းနိုင်ငံမှာဆိုလဲယခုချိန်အထိခက်ခဲပြီးဆင်းရဲနွမ်းပါးတဲ့ဒေသတွေမှာအလှူအဒန်းတွေတွားလှုပ်ပြီးနေတယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ကုမ္ပဏီရဲ့ရေရှည်နော်ဒါ view ဟာအသစ်နဲ့အောင်မြင်ရမယ်ဆိုလို့ရှိရင်နော်နံပါတ်1ဆိုရင်ကုမ္ပဏီပါရှင်တွေရဲ့ brand ရှိတယ်နံပါတ်1ဆိုကျွန်တော်တို့နော်ဒါထောက်ကွန်ပစ္စည်းရဲ့ brand တွေရှိမယ် system ရဲ့ brand တွေရှိမယ် leadership ရဲ့ brand တွေရှိမယ်အောင်မြင်သူတွေကိုတကယ်ကိုမွေးထုတ်ပေးတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေအောင်မြင်ဖို့အတွက် restart သင်တန်းတွေရှိမယ် gas start သင်တန်းတွေရှိမယ် start your business where wine where တွေရှိမယ် inspiration where တွေရှိမယ် mission to platinum fall line တွေရှိမယ် the five level of leadership သင်တန်းတွေရှိမယ်เนาะဒါဆက်ဆက်လို့ခေါ်ရတယ်ပေါ့เนาะတကယ်ကို trainee သင်တန်းတွေဆိုလဲ share ပဲเนาะလူတိုင်းပညာတွေဘလောက်တက်တက်ဘွဲတွေဘလောက်ရရဒီနီးစနစ်သင်တန်းတွေကိုမတင်ယူတဲ့သူတရားမှမအောင်မြင်ဘူးပညာတန်းမှမတက်လဲဒီနီးစနစ်သင်တန်းကိုတင်ယူပြီးစူးစမ်းရင်လွယ်လွယ်ကူကူနဲ့အောင်မြင်တယ်6နှစ်အတွင်းကျွန်တော်တို့ကုမ္ပဏီရောက်အောင်ခုဆိုရင်ကုမ္ပဏီက10နှစ်ပြည့်နှစ်ပတ်လည်တိတ်မကြတော့ဘူးနော်6နှစ်အတွင်းရောက်အောင်ကရောင်းအားကထိုင်းဘတ်တန်းပေါင်း12,538တန်းအဲ့ဒီ time bet တန်းပေါင်း12,538တန်းတည်းကနေပြီးလို့ရှိရင်ကျွန်တော်တို့စားသုံးသူတွေကို90ရာခိုင်နှုန်း time bet တန်းပေါင်း6,000ကိုကြိုးစားသလောက်တကယ်ကိုရတယ်ဒီမှာเนาะကျွန်တော်ဆိုလည်းပဲတကယ်ကျွန်တော်ကိုကုမ္ပဏီကပေးတဲ့ဆိုလို့ရှိရင်ကျွန်တော်ဒါ10သိန်းဝန်းကျင်လောက်ရှိပြီထင်တယ်ကျွန်တော် website ထဲမှာဆိုရင်အခုဆိုရင်ကျွန်တော်တို့ရဲ့ကုမ္ပဏီကကဘာကနေအတိမတ်ပြုတဲ့အများပြည်သူပိုင် public company တစ်ခုဖြစ်ဒါ
2019ထဲကနေကုမ္ပဏီဟာဆိုလို့ရှိရင်ထိုင်းဘတ်တန်းပေါင်း2250ဒီကုမ္ပဏီဟာဆိုလို့ရှိရင်ရှယ်ယာဝင်မပါဘူးဒီကုမ္ပဏီပိုင်ရှင်တစ်ထေးနှစ်ဦးရဲ့သူတို့ကိုယ်ပိုင်ပတ်စံနဲ့ရင်းနှီးမြှုပ်နှံပြီးလို့ရှိရင်တည်ထောင်ထားတာလုံးဝအကျွေးင်းစင်နဲ့အာမခံချက်အပြေအဝါရှိတယ်ဒီမဟာချုပ်သရက်သက်သက်ကိုကဘာကနေပေးတာနော်နောက်ဝက်မားကတ်တင်နှိရှိကုမ္ပဏီတွေအများကြီးရှိတဲ့ထဲမှာကျွန်တော်တို့ရဲ့ဆက်ဆက်မွေးကုမ္ပဏီတလုံးပဲကဘာကနေအတိမတ်ပြုတဲ့အများပြည်သူပိုင် public company တစ်ခုဖြစ်တယ်။အဲ့တော့ဟာကျွန်တော်ပြောပြသွားတဲ့ဒါ8နာရီ10မိနစ်ဆိုလို့ရှင်ဒါ30ပေါ့မိနစ်30အတွင်းကုမ္ပဏီရဲ့အချက်အားလုံးအာယုံစိုက်ပြီးနားထောင်နေတဲ့သူတွေအခွင့်အလမ်းတွေအများကြီးမြင်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။စဉ်းစားကြည့်ကျွန်တော်တို့အနေနဲ့ဒီလိုမျိုးနေရာမှာလောက်ကင်ဝင်ရတာကိုကိုကိုအရန်မှဂုံယူဖို့ကောင်းတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီကုမ္ပဏီကအကျိုးခံစားခွင့်50ရာခိုင်နှုန်းပြန်ပေးထားတာ။နော်စင်ကာပူမှာလည်းပဲကျွန်တော်ရဲ့ယုံရှိတာပဲမလေးရှားမှာလည်းပဲကျွန်တော်ရဲ့ယုံရှိတာပဲလာအိုမှာလည်းကျွန်တော်ရဲ့ယုံရှိတာပဲတကယ်လို့ကျွန်တော်ကိုယ်တိုင်မလေးရှားမှာသွားပြီးစီးပွားရေးတည်ဆောက်မယ်ဆိုလို့ရှိရင်ကိုယ်တိုင်တော့စားခွင့်နေရေးမပြည့်စုံတာပဲမလေးရှားမှာသွားပြီးလို့ရှိရင်ကျွန်တော်တို့စီးပွားရေးလုပ်ငန်းတစ်ခုကိုတည်ထားမလဲဟုတ်မလားစင်ကာပူလိုနိုင်ငံမျိုးကျွန်တော်ကိုယ်တိုင်တော့မှစားခွင့်နေရေးမပြည့်စုံတဲ့သူကစင်ကာပူလိုနိုင်ငံမျိုးမှာကျွန်တော်ရုံးခွဲကြီးသွားခွင့်ပြီးဘယ်လိုစီးပွားရေးလုပ်မလဲအခုဒီမှာမိတ်ဆွေတို့ကုမ္ပဏီကနေအကျိုးခံစားခွင့်50ရာခိုင်နှုန်းဘယ်နိုင်ငံမှာနေနေကြိုက်တဲ့နိုင်ငံကိုဈေးကွက်ထိုးဖောက်လို့ရတာဘယ်လောက်ဂုံယူဖို့ကောင်းလဲနော်ဒါကကုမ္ပဏီရဲ့အပိုင်းဖြစ်တယ်ပြီးလို့ရှိရင်ထောက်ကုန်ပစ္စည်းရဲ့အပိုင်းကုမ္ပဏီကတော့ကောင်းနေပြီကုမ္ပဏီကနေကျွန်တော်တို့ကိုပိုက်ဆံပေးတာကဒီထောက်ကုန်ပစ္စည်းတွေကနေပိုက်ဆံပေးတာထောက်ကုန်ပစ္စည်းလေးကတစ်မျိုးနှစ်မျိုးပဲရှိမယ်အရေးသေးလည်းမကောင်းဘူးဈေးကွက်လည်းတိဆောက်လို့မရဈေးကွက်လည်းထိုးဖောက်လို့မရဘယ်သူကမှလုံးလုံးအောင်မြင်မှာမဟုတ်ဘူးအခုကျွန်တော်တို့ရဲ့ကုမ္ပဏီပိုင်ရှင်တွေကဈေးကွက်မှာရေရှည်တည်တက်ခိုင်မြဲဖို့အတွက် view ဟာဆိုတာရှိရတယ်ကျွန်တော်တို့တွေအလုပ်တစ်ခုကိုလုပ်တယ်စနစ်တကျ view ဟာချပြီးလှုပ်ဆောင်မှရှိရှိခိုင်မာတဲ့အောင်မြင်မှုကိုရလက်ရှိမှာတကယ်လို့ကျွန်တော်တို့ကလှုပ်ချင်းတလို့လှုပ်တယ်ဆိုလို့ရှိရင်တော့ခဏလေးနဲ့လမ်းပြောက်သွားမှာပဲနော်အဲ့တော့ကျွန်တော်တို့ကုမ္ပဏီပါရှင်နေဆိုလို့ရှိရင်သူက view ဟာအကျန်းကောင်းတယ်ပစ္စည်းအမျိုးအစားစုံလင်တာရှိချင်းမှာနော်ပစ္စည်းအမျိုးအစားကျန်းမာရေးဖြစ်စက်တက်စားအလှပသုံးတကူရေးသုံးကျန်းမာရေးသုံးနော်အဲ့တော့စဉ်းစားကြည့်ကျွန်တော်တို့ site နဲ့ site ရှိမယ်တဆိုင်ကကျတော့ပစ္စည်းလေးတစ်မျိုးနှစ်မျိုးပဲရှိမယ်တစ်ဖက်ဆိုင်ကပစ္စည်းအမျိုးအစားစုံလင်တာရှိတယ်ကျွန်တော်တို့ဘယ်ဆိုင်ကိုသွားမလဲတေချာတဲ့လူတိုင်းကရွေးချယ်မှုကိုနှစ်သက်တယ်အဲ့တော့ရွေးချယ်စရာအများကြီးရှိတဲ့ဆိုင်ကိုပဲသွားမှာပဲဒါကြောင့်မလို့ကျွန်တော်တို့ကုမ္ပဏီပါရှင်တွေကနှစ်လကိုတစ်ကြိမ်ထောက်ကုန်ပစ္စည်းတွေအများတဲ့အသက်ဆန်းထုတ်လုပ်ပေးတယ်အခုဆိုရင်အမျိုးအစားပေါင်း100ကျော်ထိရှိတယ်နောက်ထပ်ဆိုရင်ဤပညာစံသင်မှုရှိခြင်းထောက်ကုန်ပစ္စည်းတွေကိုဝယ်သူတွေကိုစိတ်တိုင်းကျစွဲဆောင်မှုရှိအောင်ဘူးပုံစံဒီဇိုင်းလေးတွေကအစနှစ်လကိုတစ်ကြိမ်ပစ္စည်းအဟောင်းနဲ့အစ်စ်နဲ့လဲပြီးလို့ရှင်ထုတ်ပေးတယ်နော်အရင်တော့ကဂျိုင်းလင်းစီအခုဂျိုင်းလင်းစီနဲ့မတူတော့ဘူးပို့ပြီးကောင်းမွန်လာတယ်ပို့ပြီးလှပလာတယ်ဈေးလည်းပဲတန်လာတယ်အရင်တော့ကသွားတိုက်စီအခုသွားတိုက်စီနော်အများတဲ့အများတဲ့အစ်စ်တွေကိုနီးပညာစမ်းသပ်ပြီးထုတ်လုပ်ပေးတယ်ခဏလေးနော်ကွန်ပျူတာဒီညကကျွန်တော်ရှယ်ပြောပြမှာဆိုတော့เนาะကွန်ပျူတာကကင်မရာမှာကောင်းတော့ကျွန်တော်ဖုန်းနဲ့ပြန်ချိတ်ကြတာဆိုတော့เนาะရပြီအဲ့ဒါနေပြညဘာလဲโอเคခဏလေးနော်ဒီမှာကင်မရာကဘာဖြစ်တာโอเคရပြီနောက်ထပ်ဆိုလို့ရှိရင်တင့်တင့်တော်ဈေးနှုန်းပြောမှဆိုလို့ရှိရင်တန်ရာတန်ချေးရှိခြင်းပေါ့
ကျွန်တော်တို့ကထောက်ကွန်ပစ္စည်းတစ်ခုကိုဈေးကြီးတော့ပေးဝယ်လိုက်ရတယ်ထောက်ကွန်ပစ္စည်းက quality မကောင်းဘူးနော်အရည်သွေးမကောင်းဘူးဆိုရင်ပေးရတဲ့ငွေနဲ့တန်တယ်လို့ပြောလို့မရဘူးထောက်ကွန်ပစ္စည်းရဲ့ကျွန်တော်တို့ဈေးနှုန်းတစ်ခုကိုမျက်လုံးနဲ့လည်းဆုံးဖြတ်ပြီးသတ်မှတ်လို့ရတာမဟုတ်ဘူးနော်ထောက်ကွန်ပစ္စည်းကိုကိုယ်တိုင်သုံးစွဲကြည့်မယ်ပေးရတဲ့ငွေနဲ့ပြန်ရလိုက်တဲ့ရလက်သုံးစွဲသူကပေါ့နော်သုံးစွဲလို့ကုန်သွားပြီဆိုရင်ဆက်လက်ပြီးသုံးစွဲခြင်းစိဖြစ်ပေါ်စေတယ်ဆိုလို့ရှိရင်ဒါပေးရတဲ့ငွေနဲ့တန်တယ်ဟမ်လားအဥပမာကျွန်တော်တို့ရဲ့ကုမ္ပဏီမှာဆိုလို့ရှိရင်ဒါရှားသောလက်ပတ်မျက်နှာလိမ့်ချင်ဟမ်125ဘတ်လေးပဲအရန်တန်တယ်ပေးလိုက်တဲ့ပတ်စံနဲ့ပြန်ရတဲ့အရေးသွေးရလက်အမနေ့ကဆိုလို့ရှိရင်ဗလဲစင်ကာပူကတယောက်သူလာပြောတယ်ဗောနော်ရှားသောလက်ပတ်မျက်နှာလိမ့်ချင်ကိုသူစိတ်ထင်မှာဗလဲမျက်နှာတကျဲဆိုပြီးလို့ရှိရင်တုံးတာတော့မှာမျက်နှာမှာဝက်ချံနေအစတဖြစ်ပေါ်စာတင်းတိတ်တွေပါတယ်အရန်ကောင်းတယ်ကိုယ်ထားရတဲ့မျက်နှာဟိုနေမျက်နှာတက်မျက်နှာတက်ဆက်ပြအရန်ကောင်းတာပဲအမားဘယ်ဥစ္စာလဲမျက်နှာတက်ဆက်ပြတကယ်တကယ်တော့မျက်နှာတက်ဆက်ပြမဟုတ်ဘူးသူပြောတာမျက်နှာလိမ့်ချယ်ကိုမျက်နှာတက်ဆက်ပြထင်ပြီးမျက်နှာတက်တာတော့မှရလက်ကအရန်ပြောင်းလဲမှုထွက်တယ်အဲ့တော့ကျွန်တော်တို့ company ကပစ္စည်းကလေသုံးဆွဲလို့ကုန်သွားပြီဆိုရင်လေအမြဲတမ်းဝယ်ပြီးသုံးချင်တယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ပတ်ဝန်းကျင်မှာကျွန်တော်သုံးတဲ့အသုံးဆောင်ပစ္စည်းတွေအားလုံးကဆက်ဆက်မှုကုမ္ပဏီမှာရှိတဲ့ပစ္စည်းဆိုရင်ပြင်ပကဝယ်မသုံးဘူး။ဒါကြောင့်လေပြင်ပကပစ္စည်းတွေနဲ့ဒီပစ္စည်းတွေနဲ့သုံးရတာချင်းလုံးဝမတူလို့။ဒါပြီးလို့ရှိရင်ကျွန်တော်တို့ရဲ့ကုမ္ပဏီပိုင်ရှင်အထူးကုဆရာဝန်တရားကိုယ်တိုင်အရေးသွေးပြည့်သောအကောင်းဆုံးထုတ်ကုန်ပစ္စည်းတွေနဲ့ဘေးထွက်ဆိုးကျိုးမရှိနိုင်ငံတကာကအာမခံချက်တွေနဲ့နော်ကမ္ဘာပေါ်မှာဆိုလို့ရှိရင်အကောင်းဆုံးစေဘက်ဝင်ထုတ်ကုန်ပစ္စည်းတွေနဲ့ဖော်ဆက်ထားထုတ်လုပ်ထားတဲ့ပေးရတဲ့ငွေနဲ့အရန်တန်တယ်ထောက်ကွန်ပစ္စည်းဆိုကျွန်တော်တို့ခုနှစ်အုပ်စုရှိတယ်နော်နံပါတ်1ဆိုရင်ကျန်းမာရေးဖြည့်စွက်တက်စာကျွန်တော်တို့ရဲ့ဘဝမှာဆိုလို့ရှိရင်ကျန်းမာခြင်းသည်နံပါတ်1ဖြစ်တယ်တော့ကျွန်တော်တို့ချမ်းသာတာတို့ပျော်ရွှင်တာတို့ကအဲ့တည့်ရက်နောက်ကတုံညာတွေဖြစ်တယ်နော်တကယ်လို့ကျွန်တော်တို့ကချမ်းသာတယ်ဇီရိုပေါ့မကျန်းမာဘူးဆိုရင်အဲ့ဒီချမ်းသာမှုကအတိတ်ပဲမရှိဘူးတန်ဖိုးမရှိဘူးလို့ပြောလို့ရတယ်ဟုတ်မလားအဲ့တော့ရှေ့မှာတက်ဆိုတဲ့ကျမ်းမာခြင်းရှိတယ်ချမ်းသာလာပြီဆိုလို့ရှိရင်အဲ့ဒီကျမ်းမာပြီးချမ်းသာတဲ့ဘဝကစမ်းသာကြည့်နော်0တွေ0တွေ0တွေဘယ်လောက်ပဲရှိနေပါသေးရှေ့မှာတက်ဆိုတဲ့ကျမ်းမာကြီးမရှိဘူးဆိုရင်ကျွန်တော်တို့ရဲ့ဘဝတွေအတိတ်ပဲမရှိဘူးနော်အဲ့တော့ကျွန်တော်တို့ရဲ့ကျမ်းမာကြီးကဒီလောက်ထိအောင်အရေးကြီးတာနေမကောင်းဖြစ်မှသွားပြီးဆေးကုမာလာဒါမှမဟုတ်ရင်ကြိုတင်ကာဝယ်မာလာဒါပေမဲ့လူအများစုကကြိုတင်ကာကွယ်ဖို့ကိုအရေးမလောက်ကြဘူးဗောနော်ဂယုမဆိုင်ကြဒီမှာကောင်းမှုဆိုရင်တော့လူအသက်တစ်ချောင်းတည်းပဲအရာမအရေးမကြီးဘူးဆိုပြီးလို့ရှိရင်ရှာဖွေစုဆောင်းထားတဲ့ပိုက်ဆံလေးတွေဆရာဝန်တွေကိုတွားပြီးလို့ရှိရင်ကိုကိုတိုင်လည်းဝေဒနာခံစားပြီးတွားပြီးပေးကြတာများတယ်ကျွန်တော်တို့နယ်ဘက်ဒီမှာဆိုလို့ရှိရင်အများကြီးပဲငငယ်တော့ဆိုလို့ရှိရင်ဟိုအားနဲ့လေခွန်အားရင်းပြီးလို့ရှိရင်စီးပွားရေးတွေတအားကြိုးစားတာစုထားတဲ့ပတ်စံလေးအသက်လဲကြီးလာရောငငယ်တော့အပင်ပန်းခံကြိုးစားထားတဲ့ဒဏ်တွေယောဂလည်းပြန်ဖြစ်ဆေးတွေကုလူကိုယ်တိုင်လည်းဝေဒနာခံစားရတချို့ဆိုအိမ်ပေါင်လဲပေါင်ဆေးကုပြီးမွဲသွားတဲ့သူတွေအများကြီးပဲဟမ်ဒါကြောင့်ကျွန်တော်တို့ကကျန်းမာခြင်းကဒီလောက်ထိအောင်အရေးကြီးတာကျွန်တော်တို့ကုမ္ပဏီကနေကုမ္ပဏီပိုင်ရှင်ဆိုလို့ရှိရင်ဆရာဝန်တယောက်ဖြစ်တဲ့အတွက်သူကိုယ်တိုင်ဆရာဝန်ဖြစ်ပြီးလို့ရှိရင်သူနဲ့သူရဲ့ရှေ့မှာနေလူနာတွေတည်ဆုံသွားလို့တကယ်ကိုမှသူကနေပြီးလို့ရှိရင်ဒီဆက်ဆက်မှုကုမ္ပဏီကနေကျန်းမာရေးဖြည့်စွက်ဓာတ်စာတွေနဲ့လူများစွာရဲ့ဘဝကိုကျန်းမာဖို့အတွက်ကိုဒီထောက်ကွန်ပစ္စည်းတွေထုတ်ပေးထားတာအရန်ကောင်းတယ် SOD အသီးပေါင်း125မျိုးအယောက်5မျိုးပါဝင်နေကျွန်တော်တို့နေ့စဉ်ဖြတ်တန်းနေရတဲ့ဘဝမှာဖီးဝယ်ရီကဲဒီဖီးဝယ်ရီကဲကလေကျွန်တော်တို့ကိုသေစေနိုင်တဲ့လက်နက်ကြီးတစ်ခုဖြစ်တယ်ကျွန်တော်တို့ပြင်ပမှာသွားတဲ့ဆိုင်ကယ်အညော်နှန်းနေနော်လူအငွေအသက်တွေပေါ့ကျွန်တော်တို့ပြင်ပကနေရတဲ့ fever တွေကယ်တွေရှိတယ်ပြီးလို့ကျွန်တော်တို့ရဲ့ခန္ဓာကိုယ်အတွင်းကနေလာတဲ့ fever တွေကယ်တွေရှိတယ်အေးမဝဘူးအေးမဝတဲ့အခါကျတော့လမ်းဆန်းမှုမရှိဘူးဟိုတွေးဒီတွေးစိတ်တွေညစ်စိတ်တက်တွေကြဒါကလည်း fever တွေကယ်ကိုဖြစ်စေတယ် fever တွေကယ်ကကျွန်တော်တို့ရဲ့သဲတွေကိုပျက်စီးဆုံးရှုံးစေတယ် DNA ပေါ့နော်ကျွန်တော်တို့ရဲ့သွေးကြောတွေအထိထိခိုက်စေတယ်အဲ့ဒါကိုကျွန်တော်တို့ကုမ္ပဏီကထုတ်တဲ့အသီးပေါင်း125မျိုးအယောက်5မျိုးပါဝင်တဲ့ SOD သူကနေပြီးကျွန်တော်တို့ AD oxidative debt ပေါ့နော်ကဘာပေါ်မှာကျွန်တော်တို့ debt တိုးစမ်းကျင်မှုအကောင်းဆုံးရရှိထားတဲ့ကျွန်တော်တို့ရဲ့ဆက်ဆက်မှုကုမ္ပဏီတစ်လုံးထဲမှာပဲရတယ်ဒီ SOD ဟာဆိုလို့ရှိရင်
တတိုးစမ်းကျင်ခြင်းကအရန်ကြောက်ဖို့ကောင်းတယ်ကျွန်တော်တို့တေဝါတဲ့လူသေးအလောင်းတွေကိုပေါ့နော်မပုတ်အောင်ထားတာအဲ့ဒါတတိုးစမ်းကျင်မှုလို့ခေါ်တယ်နော်ကျွန်တော်တို့နေ့စဉ်စားတောက်နေတဲ့ကြက်သားတွေဝက်သားတွေငှက်သားတွေပေါ့စသဖြင့်အဲ့ဒီမှာဆိုလဲတတိုးစမ်းကျင်ပစ္စည်းတွေအများကြီးသုံးစွဲထားတယ်နော်တတိုးစမ်းကျင်ပစ္စည်းကကဘာကနေတော့အတိမတ်ပြုသုံးစွဲခွင့်တော့ပေးထားတယ်ဒါပေမဲ့သူကပမာဏနည်းနည်းလေးပဲသုံးခွင့်ပေးတာဒါပေမဲ့နည်းနည်းလေးသုံးမယ်ဆိုလို့ရှိရင်ကြာကြာအထားမခံဘူးလေကြက်သားကိုတည်မလားကျွန်တော်တို့ကြာကြာကြာရှည်အထားခံအောင်တတိုးစမ်းကျင်ပစ္စည်းတွေအများကြီးသုံးထားတယ်ကျွန်တော်တို့နေ့စဉ်စားတောက်နေတဲ့အစားအသောက်တွေကျွန်တော်တို့ကိုသေသေးနိုင်တဲ့လက်နက်တွေအဲ့ဒီအရာတွေကိုကာကွယ်ပေးမယ်ကျွန်တော်တို့ကစမ်းမရည်ဖြစ်သက်ဓာတ်စာတွေအများကြီးပဲ Hybro Opro နော်ပြီးလို့ရှိရင်ရှားသောလက်ပတ် Juice Marina Marina ဆိုလည်းပဲဓာတ်ကြီးစီကနေကျွန်တော်တို့ရဲ့နှလုံးသွေးကြောပြက်ပြီးမတည်ဆုံးအောင်နော်နှလုံးသွေးကြောပြက်ပြီးတည်ဆုံးနေဆိုတော့ကအဲ့နေရင်းနဲ့ပြန်မနိုးလာတော့ဘူးဆိုတော့အဲ့နှလုံးသွေးကြောပြက်ပြီးတည်ဆုံးသွားတာ။နော်အုံနောက်အာယုံကြောပြက်ပြီးလို့ရှိရင်အဲတိုင်းမလို့ယောဂမျိုးတွေမဖြစ်အောင်နော်ထီကိုလိုပလက်တွေ၊စကွဲရာတွေ၊ကလစ်ပလက်တွေ၊စကွဲရာဆိုရင်ဒါအမျိုးသားတွေပေါ့နော်ကိုကိုကိုစိတ်သွားတိုင်းကိုပါပြီးလို့ရှိရင်စိတ်တိုင်းကြယုံကြည်မှုရှိသေးမယ်။ကလစ်ပလက်ဆိုလည်းအမျိုးသမီးတွေအတွက်လာတဲ့နာကျင်ကြိုက်ခဲမှုတွေဒီဘက်ခေတ်မှာအမျိုးသမီးတွေဆိုရင်ဒါတင်းနေရင်းနေဒါတင့်တင့်ဘယ်လိုပြောမလဲ။တင်းနေရင်းနေပေါ့နော်ဒါကိတ်ချင်တယ်ဆိုလည်းပဲအဲ့ဒီကလစ်ပလက်ကနေသွေးသားတွေတန့်တင်ပြီးတဲ့ပြင်တင်းနေရင်တွေကိုပါတင်းတင်းရင်းရင်းနဲ့လှသေးတယ်တကယ်အရမ်းမကောင်းတာအမျိုးသမီးတွေအတွက်အသေးဆွဲပဲအဲ့တော့ကိုယ့်ရဲ့ကျန်းမာရေးကိုကြိုတင်ကာကွယ်ပြီးလို့ရှင်ကျန်းလဲကျန်းမာမယ်ချမ်းလဲချမ်းသာမယ်ဆိုရင်ဟုတ်တယ်မလားဒီမှာအကျိုးခံစားခွင့်တွေအများကြီးပြန်ရမယ်စီးပွားရေးလည်းပဲလုပ်ခွင့်ရတယ်နော်ပြီးဘော်ရီချီယာလို့ခေါ်တဲ့နံပါတ်1တကူရီ3ပစ္စည်းအုပ်စုရေချိုးဆက်ပြသွားတိုက်စီခေါင်းလျှော်ရေမိုးလေးမိုးချုပ်မဖြစ်မနေပြင်ပမှာလဲဝယ်သုံးရတာပဲပြင်ပမှာဝယ်သုံးတာကျွန်တော်တို့ကျေးဇူးတင်ပါတယ်ပဲရတယ်ဆက်ဆက်မှုမှာဝယ်သုံးရင်အကျိုးခံစားခွင့်50ရာခိုင်နှုန်းကုမ္ပဏီကပြန်ပေးထားတယ်နော်နံပါတ်3မှာဆိုရင်ဒါအလှပ3ပစ္စည်းတွေနော်ကျွန်တော်လည်းပဲသုံးတယ်နော်ဒီမှာဆိုလို့ရှိရင်ဒီ make up ဆိုလည်းပဲကျွန်တော်သုံးတယ်အာနောက်ထပ်ကျွန်တော်တို့အတက်ထွက်ထတာတခုရှိတယ်ဗျာလေမိတ်ကပ်အစိုးကျွန်တော်လည်းပဲသုံးတယ်ဟဲ့လားကျွန်တော်တို့ကြတော့အသားမဲတဲ့အခါကျတော့ဓာတ်ပုံရိုက်လို့ရှိရင်သူများရကနဲ့ဓာတ်ပုံရဲ့သူများရကမျက်နှာလေးတွေဖြွေးကြည့်ပြီးကိုယ့်မျက်နှာကြီးကမဲနေတဲ့အခါကျတော့မိတ်ကပ်အချောက်လည်းသုံးတယ်အစိုးလည်းသုံးတယ်ဒီဂလတ်လည်းပဲသုံးတယ်ပြီးလို့ရှိရင်ဆန်းခရင်သုံးတယ်မျက်နှာဆက်ပြသုံးတယ်ရှေ့ဆက်ပြသုံးတယ်ဒီအဲလိုက်နာတွေနှာခမ်းနီးတွေမိတ်ကပ်တွေကတော့လောလောဆယ်ကုမ္ပဏီမှာမရှိသေးဘူးပေါ့နော်ဒါပေမဲ့နောက်ထပ်တော့ကုမ္ပဏီကနေထုတ်ပေးဖို့တော့ရှိတယ်ဒီမှာဆိုလို့ရှိရင်ဒါအမျိုးသမီးတွေဆိုတော့ Siren တို့ဘာတို့ညာတို့အဲ့ဒါတွေကတော့ကျွန်တော်လည်းမသုံးဘူးပေါ့နော်အရန်ကောင်းနေကျမ်းမာလေးစားလျှောက်ပြီးကျွန်တော်တို့မျိုးချောလဲအလားပါလေးပေါ့နော်ချောလဲချောမယ်ထောလဲထောမယ်ဟာဒီမှာဆိုရင်ဒါ make up အချောက်ဒီဥစ္စာလည်းကျွန်တော်သုံးတယ်နော်ဒါယောက်ျားဒီဘက်ခင်မှာယောက်ျားလေး make up လေးအကောင်လုံးက skin care နေတာပဲဟုတ်တယ်မလားအရင်တုန်းကဆိုရင်ကျွန်တော်လည်းပဲယောက်ျားလေးတစ်ယောက်ကအလားပါကငါနဲ့မဆိုင်ဘူးဆိုပြီးဘဝကိုကြမ်းကြမ်းတန်းတန်းနေတဲ့သူတစ်ယောက်ကတကယ်တော့ကျွန်တော်တို့ကစိတ်ပြုံမှာကိုနုတာဒီနေ့ဒီအချိန်မှာကိုကိုကိုလှလှပပလေးပြင်ဆင်ရင်းနဲ့စိတ်သွားတိုင်းကိုပါချောလဲချောတယ်ထောလဲထောတယ်နော်ပြလို့ရှင်ဒါအိမ်တွင်းသုံးပစ္စည်းအုပ်စုအိမ်ရှင်မတွေကိုဝေစာမိခင်တွေခလေးမိခင်တွေအိမ်ထဲမှာနေရင်စီးပွားရေးလုပ်လို့ရတယ်အဝတ်လျှော့ဆက်ပြစီပကံစီဆက်ပြစီအဝတ်အမွေးစီဈေးကြီးတယ်မထင်းနဲ့တော့အရန်တန်တယ်ဘာကြောင့်လဲအစီတွေဒီဥစ္စာဥပမာတစ်ခုဒီမှာပကံစီဆက်ပြအစီတဘူးဆိုရင်ကျွန်တော်တို့အနည်းဆုံးအိမ်တအိမ်သုံးမှာဆိုရင်6လလောက်သုံးလို့ရတယ်သူကြီးတက်တုံးရတာမဟုတ်ဘူးเนาะဒီပကံသေးဆက်ပြအစီနည်းနည်းလေးထည့်ပြီးရေအများကြီးနဲ့ရောဆက်ပြီးတုံးရင်တော့ပြင်ပကအရာတွေနဲ့အများကြီးတာတယ်ကျွန်တော်ဆိုရင်ပြင်ပကပကံသေးဆက်ပြအစီတွေကိုတုံးလို့ရှင့်လေမပြောင်းတလို့မျိုးခံစားရတယ်ဒီမှာဆိုတကယ့်ကိုတဘာဝရှားသောလက်ပတ်နဲ့ထောက်လို့ပေးထားတယ်တုံးဆွဲလို့ကုံသွားပြီအသားငါးတွေလည်းစေးကြောလို့ရတယ်အသီးနှံတွေလည်းစေးကြောလို့ရတယ်အဲ့ဒီအသားငါးတွေအသီးနှံတွေစေးကြောပြီးတာတော့မှကျွန်တော်တို့ကအပင်တွေကိုလောင်းလို့ရှင်မြေဩဇာဖြစ်သေးတယ်เนาะနံပါတ်5ဆိုရင်တောင်တူလက်သမားတို့စိုက်ပျိုးရေးအသီးအားစေးအပင်အားစေးကျွန်တော်တို့ရဲ့မြန်မာနိုင်ငံကကြတော့အစဲရောက်နေပြီဖြစ်တယ်เนาะစိုက်ပျိုးရေးနဲ့အသက်မွေးဝမ်းကြောင်းပြုတဲ့နိုင်ငံတနိုင်ငံဖြစ်တယ်အဲ့တော့အပင်တပင်ဖြစ်ပေါ်ဘူးကပြိုးသေးနဲ့မြေဒီလွာနဲ့ပေါင်းဆက်ပြီးတော့မှအပင်ဖြစ်ပေါ်တာတကယ်လို့ကျွန်တော်တို့မြေဒီလွာကလည်းပျက်စီးဆုံးရှုံးနေမယ်ပြိုးသေးကလည်းပဲအပင်ပေါက်မကောင်းဘူးဆိုရင်နော်ဒီထဲမှာဒါကျွန်တော်နဲ့အသက်ရွယ်တတ်တူရွယ်တူတွေဆိုလို့ရှိရင်သိလိမ့်မယ်ကျွန်တော်ဆိုဒါအသက်30ကျော်ပြီကျွန်တော်တို့ရဲ့အဖိုးအဖွားတွေလက်ထက်တုန်းကလက်တအေကကို
စပားတရတင်းတဲ့တီးတဲ့လေပေါ့နော်ကျွန်တော်တို့တောင်သူလေသမားလောက်တဲ့အချိန်မှာစပားတဧကကိုဆယ်တင်းတောင်မှမနှဲရအောင်လုပ်ကြတယ်ရာတီဥတုကဖျက်ဆီးတယ်ဒီလိုချင်ကျွန်တော်တို့နောက်ပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့တောင်သူလေသမားတွေကကျွန်တော်တို့ဓာတ်မြေဩဇာပေါ့နော်ဓာတ်ဆိုတာကဓာတ်ပြုတ်ပြီးလို့ရှိရင်ထုတ်လုပ်ထားတယ်မြေဩဇာကျွန်တော်တို့ဆက်ဆက်မိုးကုမ္ပဏီကထုတ်ထားတဲ့ဒီ transpound plat 1 plat 2 transpound swine ကဓာတ်မြေဩဇာလို့ပြောလို့မရဘူးเนาะအားလုံးသိထားရမှာက transpound ကဓာတ်မြေဩဇာမဟုတ်ဘူး transpound က organic ကုန်ကျန်းပစ္စည်းတွေနဲ့ထုတ်လုပ်ထားတဲ့ဓာတုကင်းလို့တဘာဝရွှေဖြန်းမြေဩဇာဓာတ်မြေဩဇာဆိုတာကဓာတ်ပြုတ်ပြီးထုတ်လုပ်ထားတာကောင်းတဲ့နေရာကောင်းသလိုဘေးထွက်ဆိုးကျိုးတွေရှိတယ်ဥပမာ तू အတီးအတွက်ကောင်းမယ်ဆိုလို့ရှင်မြေစီအလွာအတွက်ပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်စေနိုင်တယ်ဓာတ်ပြုတ်ထားတာဖြစ်တဲ့အတွက်ဘေးထွက်ဆိုးကျိုးဆိုတာရှိတယ်ကျွန်တော်တို့ transpound ကဓာတ်ပြုတ်ပြီးထုတ်လုပ်ထားတာမဟုတ်ဘူးတကယ်ကုန်ကျန်းပစ္စည်းတွေနဲ့ကျွန်တော်တို့ organic ကုန်ကျန်းပစ္စည်းတွေနဲ့ဓာတုကင်းလို့ organic လုံးဝကင်း organic ပေါ့နော်လုံးဝဓာတုကင်းလို့တဲ့ organic ထုတ်လုပ်ထားတဲ့ရွက်ဖြန်းမြေဩဇာဖြစ်တယ်အဲ့တော့တချို့ကဟာ transpound ဓာတ်မြေဩဇာဓာတ်လို့ပြောလို့မရဘူးအဲ့ဒါတပတ်အိုးအတိတ်ဘုံမရဘူးပေါ့နော်မြန်မာနိုင်ငံမှာဆိုလဲအခုဒါ transpound ကိုတရားဝင် organic license ရပြီလို့လည်းပြောလို့ရတယ်အဲ့တော့အရင်တုန်းကလက်တဧကကိုတရားဘာကြောင့်တီးလဲကျွန်တော်တို့ရဲ့မြေစီလွာတွေမှာနောက်ချီးတွေစိတ်ချီးတွေနွားချီးတွေတလိษံတွေရဲ့စွန့်ပစ်ပစ္စည်းသုံးတာ organic ပစ္စည်းတွေသုံးတာဖြစ်တဲ့အတွက်စပားတွေတီးတာဒီနောက်ပိုင်းမှာအထောအဝါတခြားပေါ့နော်ဘာဒီဘာဒီဘာဒီပေါ့နော်နာမည်တွေတော့ပြောလို့မကောင်းဘူးနော်ဘာလို့လဲဆိုတော့ဒီမှာဒီဥစ္စာက social ပေါ်ရွားပြီဆိုလို့ရှင်အာသူတို့ဥစ္စာတွေကိုဖိကတ်တယ်ဆိုတာကကျတော့အဲ့လိုမျိုးပြောလို့မရဘူးတခြားဓာတုမြေဩဇာတွေတုံးတဲ့အခါကျတော့မြေစီလွာတွေပျက်စီးဆုံးရှုံးလာပြီလို့ရှင်သီးနှံတွေတက်ဖြည်းဖြည်းနဲ့အထွက်နှုံးတွေညော့လာတယ်အဲ့ဒီတော့ကျွန်တော်တို့ရဲ့ဒီ transpound swine နဲ့မြေပြင်းမယ်မြေကြီးမှဆိုလို့ရှင် pH level ဆိုတာရှိတယ်မြေအချင်တက်တွေအငန်တက်တွေပေါက်နေလို့ရှင်ကျွန်တော်တို့ကျဲလိုက်တဲ့ပြိုးစိတ်တွေအပင်မပေါက်ဘူးနော်။သူကအမှဆိုလို့ရှိရင်မြေမှာမြေကြီးမှာဆိုလို့ရှိရင် pH level 1 to 14ရှိတယ်။ဒါ pH level 6နဲ့9ကြားမှာဆိုရင်တော့ကောင်းတယ်အပင်ဆိုင်လို့နော်။ pH level က6နဲ့9ရဲ့အပေါ်အောက်မှာရောက်နေတယ်ဆိုလို့ရှိရင်အဲ့ဒီမြေကြီးမှာအပင်ဆိုင်လို့ရှိရင်မရှင်သန်ဘူး။ဒါကြောင့်မကျွန်တော်တို့ကဒီ transpound swine နဲ့နော်မြေကြီးပေါ်မှာတဧကကို၄ဘုံနှုန်းတဘုံကိုထမင်းစားစုံ3စုံနဲ့ဒီကောင်ဆိုလို့ရှိရင်သူရဲ့ကီလိုဂရမ်နဲ့ဆိုလို့ရှိရင်အနည်းဆုံး5ဧကကနေ9ဧကလောက်ထိသုံးလို့ရတယ်ဒီတထောက်ကိုဆိုလို့ရှိရင်ဒီတထောက်ကိုမှာထိုင်းဘတ်490လားမသိဘူးအရန်တန်နေမြေပြင်တာနော်သူကမြေပြင်တာနော်ပြီးလို့ရှိရင်ကျွန်တော်တို့က transpound 1နဲ့ပြိုးစိလူးနေမယ်ကျွန်တော်တို့ကျဲမဲ့ပြိုးပင်ကို transpound 1နဲ့ဥပမာဆိုလို့ရှိရင်ကျွန်တော်တို့စပါးတည်င်းကိုရေ1လီတာဘူးထဲမှာ transpound 1 10cc ထည့်ပြီးဘူးကိုခလောက်ပြီးလို့ရှိရင်အဖုံးလေးကိုအပေါက်လေးဖောက်ပြီးညှစ်ပြီးလို့ရှိရင်အဲ့ဒီပြိုးစိကိုလူးနေပြီးကျဲအမြင့်ထွက်တော့ကောင်းပြီးလို့ရှိရင်7ပင်ကျဲရင်7ပင်ပေါက်မယ်ပြီးလို့ကျွန်တော်တို့ transpound 1ကကြာတော့သူကအပင်ရဲ့ foundation ဖြစ်တယ်အပင်ရဲ့ foundation ဖြစ်တဲ့အတွက်သူကရေတောင်းမြစ်ကောင်းတယ်ညစ်ပွားနှုံးကောင်းတယ်ပင်စီဂိုင်းတက်အရွက်ဖားကြီးတွေနဲ့အဲ့တော့အပင်ကတော့ transpound 1ကလုံးဝကိုအာမခံချက်ရှိတယ်အပင်တော့ဖြစ်လာပြီးအတီးတွေအစိမ့်အစံအောင်ပြီးလို့ရှင်เนาะကျွန်တော်တို့ပုံမှန်အတီးနဲ့ပေါ့ကျွန်တော်တို့ transpound 2ကိုတီးထားသုံးထားတဲ့အတီးနဲ့မတူဘူးပုံမှန်အတီးကကျွန်တော်တို့ခရမ်းသီးတစ်လုံးကို10သားရှိမယ်ဆိုရင် transpound ပလက်ကို2ကိုသုံးထားတဲ့ခရမ်းသီးတစ်လုံးကเนาะ15ကျပ်သားရှိရတယ်သူအလေးချိန်လေးလေးနက်နက်ရှိတယ်ပေါ့เนาะတကယ်ကိုအစိမ့်အစံအောင်မြင်ပြီးလို့ရှင်ဒီ transpound 2သူ့မှာဆိုလို့ရှင်နောက်ဆုံးပေါ့နာနိုနီးပညာနဲ့ထုတ်လုပ်ထားတယ်ကျွန်တော်တို့ဖြန်းပြီးနိုင်ဝက်လောက်နေရင်ဘိုးရွာပြဿနာမရှိဘူးတခြားမြေဩဇာတွေဆိုလို့ရှိရင်ဖြန်းပြီးနှစ်ရက်လောက်တရက်လောက်ဟိုတကယ်လို့ဖြန်းပြီးချင်းဘိုးရွာပြီဆိုလို့ရှိရင်အဲ့ဒီမြေဩဇာအလဟဒဆုံးရှုံးနေတာမျိုးဖြစ်ပေါ်သေးတယ်ဆောင်းရံရှောင်းရံရှိတယ်အများကြီးမဖြန်းရဘူးဘာကြောင့်လဲဆိုတော့ organic နော်နာနိုနီးပညာနဲ့ထုတ်လုပ်ထားတာဖြစ်တဲ့အတွက်ရေမွှားမွှားလေးနဲ့အပင်တပင်ရဲ့နော်နေရာတချို့ကိုထိလိုက်တဲ့ဆိုရင်တော့မှအာနိသင်ကအပြည့်အဝရှိတာဖြစ်တယ်။နော်ရေမမလေးနဲ့အများကြီးဖြန်းစရာမလိုဘူး။အများကြီးဖြန်းရင်အပင်ဒုက္ခရောက်တယ်။သူကတန်ရတန်တလောက်ပေါ့နော်။တန်စေလွန်ရင်ဘေးဖြစ်တယ်။နော်ဒါအရန်မှကောင်းတယ်။
အဲ့တော့စဉ်းစားကြည့်ကျွန်တော်တို့တောင်သူလက်သမားမိဘပြည်သူတွေကိုယ့်ရဲ့အဖေအမေဦးလေးအတော်တနေ့တနေ့လေယာဉ်တွေစိုက်ပျိုးပြီးအကျွေးတွေနဲ့ပတ်ချလေနေတဲ့သူတွေကိုကျွန်တော်တို့ကဒီ transpound လေးကိုတေချာလေးလေ့လာပြီးဈေးကွက်တည်ဆောက်လိုက်မယ်ဆိုရင်သူ့အတွက်လည်းကောင်းကိုယ့်အတွက်လည်းကောင်းလေဒီလောက်ကောင်းလေဒီ transpound ကမြန်မာပြည်မှာရောင်းအားအကောင်းဆုံးနံပါတ်1ပဲမြန်မာပြည်ကအောင်မြင်တဲ့ခေါင်းဆောင်တွေရဲ့နောက်ဘက်မှာ transpound ကအရေးကြီးတယ်လို့ထိုင်းဆက်ဆက်မိုးကုမ္ပဏီတစ်ခုလုံးမှလည်းဒါရောင်းအားအကောင်းဆုံးနံပါတ်1ပဲတခြားတခြားနိုင်ငံတွေမှာဆိုဒီ transpound နဲ့ပဲကျွန်တော်တို့ဈေးကွက်ကိုတည်ဆောက်တာအာဒီမှာဆိုလို့ရှိရင်ဒါသူ့ရဲ့အကြောင်းနေနော်ဒါရေတောင်းဒါအပစ်သူအာ transpound one ဆိုရင်ရေတောင်းမြင့်ရှေးမယ်ပင်စီကြီးမယ်မှွေးခြင်းတွေပေါ့နော်ကျွန်တော်တို့လူခန္ဓာကိုယ်မှာမှွေးခြင်းပေါက်တွေပိတ်နေတယ်ဆိုလို့ရှိရင်လူကလမ်းဆမ်းမှုမရှိဘူးအပင်မှာလည်းပဲအဲ့ဒီမှွေးခြင်းပေါက်တွေရှိတယ်မြက်ပွားနှုံးတွေကောင်းတယ်အရွက်ထူတယ်အရွက်ကြီးတယ်သူ့မှာဆိုလို့ရှိရင်ပါဝင်တဲ့ဒါ nitrogen တွေသူကဒီ nitrogen တွေဘာတွေကိုကျွန်တော်တို့ကုန်ကျန်းပစ္စည်းတွေကနေထုတ်လုပ်ထားတာနော်ဒါအရင်မှကောင်းတယ်နော်ဒီမှာအများကြီးပဲကျွန်တော်အချိန်နဲ့နေလို့နော်ဆက်မပြောတော့နံပါတ်6မှာဆိုလို့ရှိရင်စက်ပစ္စည်းအုပ်စုစမတ်ခရရှင်လို့ခေါ်တယ်ရေတန်းဆက်ရေဟာဆိုလို့ရှိရင်လူခန္ဓာကိုယ်အတွက်အရေးအကြီးဆုံးလို့လည်းပြောလို့ရတယ်ထမင်းအသက်9ရက်ရေအသက်တမနက်ကျွန်တော်တို့တကယ်လို့ပေါ့နော်ရေတမနက်မတောက်ဘူးဆိုရင်ဒါတည်သွားနိုင်လောက်အရေးပါတယ်ရေကိုတန့်စင်ပြီးတဲ့ရေတန်းဆက်ရေကို၄စက်အထိတန့်စင်ပြီးတယ်လျှက်စစ်မီမလို့ဘူးတကယ်ကိုဂျာမနီတို့အမေရိကန်တို့ဂျပန်တို့ဒီလိုမျိုးနိုင်ငံကြီးတွေကနေကုန်ကျန်းပစ္စည်းတွေနဲ့ထုတ်ပေးထားတယ်စာတင်ကြောင်းတွေဖုန်းကြောင်းတွေလူများတဲ့နေရာတွေမှာလှူဒန်းထားလို့ရှိရင်ကျွန်တော်တို့ရဲ့ရေကျိုးဆယ်ပါးကမတောင်းမတပဲတကယ်ကိုမှတန့်ရှင်းဖြူစင်သောရေကိုနော်လျှက်စစ်မီမလို့ပဲနဲ့လှူဒန်းလို့ရတာဖြစ်တယ်ကိုယ်တိုင်လည်းပဲဒါရေတန့်ဆက်လည်းပဲဒါထိုင်းနိုင်ငံမှာဆိုရင်ရောင်းဝအကောင်ဆုံးပဲတော့အရန်ရောင်းဝကောင်းတယ်အပိကရတဲ့သက်သက်ပွဲရဆိုလို့ရှိတာကုမ္ပဏီပိုင်ရှင်တွေတို့ရောင်းဝကောင်းတဲ့ထုတ်ကုန်ပစ္စည်းတွေကိုပြပြီးလေရေသက်ဆက်ကလည်းရောင်းဝအရန်ကောင်းတဲ့အထက်မှာပါတယ်။နော်ပစ္စည်းအုပ်စုက6အုပ်စုပေါ့9အုပ်စုဒီနဘတ်ခွန်မာတီပိုတက်ရှယ်ကျွန်တော်တို့အမျိုးသမီးလာတဲ့တောင်းနေဆန်နေဘာဒီညာတွေကအခုလုံးလုံးတဲ့ကုမ္ပဏီမှာမရှိဘူး။ဘာကြောင့်လဲဆိုတော့ထုတ်လို့ရှိရင်ထုတ်မလောက်ကုမ္ပဏီကိုမရောက်လောက်လမ်းမတွေပဲပြတ်ပြတ်သွားလို့အခုလုံးလုံးတဲ့တော့ကုမ္ပဏီမှာမရှိဘူးနော်။ပြီးရင်ကျွန်တော်တို့ရဲ့ထုတ်ကုန်ပစ္စည်းတွေကို TDSA ဒါရိုက်ဆဲလင်းခွင့်ပြုချက်လက်မှတ်တွေရှိတယ်ဒီမှာဆိုလို့ရှိရင်အများနဲ့သက်ဆိုင်တဲ့ကုမ္ပဏီဖြစ်ကြောင်းအာမခံချက်တွေစားသုံးသူကာကွယ်ရေးထောက်ခံချက်အာမခံချက်တွေနိုင်ငံတကာကနေ organic စားသဖြင့်ပေါ့အောက်မှာဆိုလို့ရှိရင်လည်းဒါတခြားကောင်းဆောင်တွေအာပုံလေးတွေပို့ပေးနေလဲမယ်เนาะဒါအတိမတ်ပြထားတဲ့လက်မှတ်တွေအာမခံချက်တွေအများကြီးပဲပြလို့ရှိရင်အစ္စလမ်ဘာသာဝင်တွေပါသုံးဆွဲပိုင်ခွင့်အမတ်တစိတ်တွေရှိတယ်အဲ့တော့ထောက်ခံပစ္စည်းအကြောင်းဆိုတော့ဒီညမှာကျွန်တော် share ပဲပြောပေးတယ်ဟာဒီမှာဆိုလည်းကျွန်တော်ဒါဗီဒီယိုဖိုင်လေးလည်းရိုက်ထားတယ်။နောက်လည်းပဲဒီဗီဒီယိုဖိုင်လေးကိုသုံးလို့ရအောင်နော်။ပြလို့ရှိရင်ကုမ္ပဏီကလည်းကောင်းပြီ။ထောက်ကပ်ပစ္စည်းကလည်းကောင်းပြီ။အဲ့တော့ဝင်ငွေပြန်ရဖို့အတွက်အလုပ်လုပ်ကြမယ်။ဘယ်လိုအလုပ်လုပ်မလဲ။ဘယ်လိုလုပ်ရင်ဘယ်လောက်တိအောင်အကျိုးခံစား권ရမှာလဲ။နော်။အရန်လွယ်တယ်နော်ကျွန်တော်တို့ရဲ့ဆက်ဆက်မှုကုမ္ပဏီမှာစတင်လှုပ်ဆောင်ရတာ၃ချက်၄နဲ့ပဲ။ကျွန်တော်တို့3ချက်လေးစတင်လှုပ်ဆောင်ပြီးဝင်ငွေ6လမ်းရရှိတယ်။အပေါင်းတက်နိုင်ငံခြားခီးစဉ်ကျွန်တော်ဆိုရင်ကုမ္ပဏီကပို့ပေးတဲ့ထိုင်းနိုင်ငံအလဲခီးစဉ်ဆိုမနေတော့ဘူးအခောက်ပေါင်းမနေတော့ဘူး။နော်ထိုင်းကနေစင်ကာပူလေနဲ့သွားတယ်စင်ကာပူကနေတင်မောစီပြီးမလေးရှားကနေထိုင်းနော်ဒီလိုမျိုးခီးစဉ်တွေလည်းနိုင်ငံခြားခီးစဉ်တွေလည်းသွား권ရတယ်။ကျွန်တော်ဘဝမှာအရင်တုန်းကအိမ်မက်လဲမမက်ရင်မမျှော်လင့်ရခဲ့တဲ့အခွင့်အလမ်းကိုဆက်ဆက်မိုးကကျွန်တော်ကိုအသွားလာအနေနဲ့အစားတော့အကုန်လုံး free ပို့ပေးတယ်အဲ့တော့၃ချက်စတင်နံပါတ်၁စတင်ရမယ့်အချက်ကျွန်တော်တို့ရဲ့ကုမ္ပဏီကတရားဝင်ကုမ္ပဏီတစ်လုံးဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ passport မှတ်ပုံတင်အမွေစက္ကန့်မဲ့သူဖုန်းနံပါတ်ဒီလိုမျိုးအချက်လက်တွေနဲ့ time bank 300ဘတ်လေးပေးသင့်ပြီးမှန်ပါဝင်မယ်ကျွန်တော်တို့အခုလက်ရှိထိုင်းနိုင်ငံမှာနေတဲ့သူတွေလက်ရှိအလုပ်ကအဆင်မပြေဘူးတခြားအလုပ်တစ်ခုကိုကိုကထိုင်းစကားမတတ်တဲ့အခါကျတော့ပွဲသားနဲ့အလုပ်ဆက်မှတ်ခိုင်းမယ်စမတ်ခကျွန်တော်တို့2500လည်းပဲပေးရတယ်3000လည်းပဲပေးရတယ်အဲ့ဒီစမတ်ခပေးရတဲ့ပွဲသားကကျွန်တော်တို့ကအလုပ်ရဖို့ပြောပေးပြီးရင်လှည့်မကြည့်တော့ဘူးတာဝန်ယူမှုတာဝန်ခံမှုဆိုတာမရှိဘူးမိတ်ဆွေတို့ဒီမှာ300ဘတ်ပေးသင့်ပြီးမန်ပါဝင်လိုက်တာ ਨੇ sorry ပါနော်နေချင်တက်တယ်တွားရင်လာရင်အသက် accident ဖြစ်ပြီးတေဆုံးခဲ့မယ်ဆိုရင်အသက်အမခံကြီးတသိန်းဘတ်ကိုကုမ္ပဏီကနေပေးတယ်နော်မလိုချင်တဲ့တသိန်းဘတ်တေမရမှာ
ကျွန်တော်ကတော့မလိုချင်ဘူးဒါပေမဲ့အခုကျွန်တော်တလားကိုတသိန်းရနေပြီပြီးလို့ရှိရင်ကျွန်တော်တို့စီးပွားရေးသမားတွေပေါ့နော်စီးပွားရေးလောက်ကတာလွယ်ကူစေဖို့ www.sasamo.com ဆိုတဲ့ international Google website ကနေတောင်းရတဲ့ website တစ်ခုလည်းပဲရတယ်နောက်ထပ်ဆိုရင်ကျွန်တော်တို့နိုင်ငံပေါင်း၈နိုင်ငံရုံးခွဲပေါင်း38ရုံးမှာဇီးနှုန်းချိုသာစွာဝယ်ခွင့်ရမယ်ကိုယ်ပိုင် ID နံပါတ်9လုံးကိုလည်းရရှိတယ်အဲ့ဒီနံပါတ်9လုံးရှိမှာကျွန်တော်တို့ထောက်ကုန်ပစ္စည်းကျန်းမာရေးဖြစ်ဆက်တက်စားအလှပတုံတကူရေးသုံးတွေကိုဝယ်လို့ရမှာအဲ့ဒီနံပါတ်မရှိရင်ကုမ္ပဏီကပစ္စည်းမရောင်းပေးဘူးဒါကနံပါတ်1စတင်ရမယ်အချက်အရန်တန်တယ်နော်မိတ်ဆွေ website တစ်ခုစီးပွားရေးလုပ်ငန်းရှင်တွေအဲ့လို website တစ်ခုရဖို့အတွက်Python นี่အများကြီးရင်းပြီးတော့မှရတာဒီမှာ300ပတ်လေးပေးသွင်းတာ ਨੇ International Google ကနေတောင်းရတဲ့ website ကိုတကယ်ကိုရရှိတယ် member ဝင်ပြီးတဲ့သူအရောက်တိုင်းသိတယ်နော်ဒါကနံပါတ်1နံပါတ်2ဆိုလို့ရှင်ရိုးရိုးရှင်းရှင်းလေးပဲမိတ်ဆွေတို့စီးပွားရေးလုပ်တယ် site တိတ်တိတ်လေးဖွင့်ပါလား site ကြီးကြီးဖွင့်ပါလား site တိတ်တိတ်လေးဖွင့်မယ်ဆိုရင်ကျွန်တော်တို့အကျိုးခံစား권နည်းနည်းပဲရမယ်ဒီမှာဆိုလဲကျွန်တော်တို့ကိုစီးပွားရေးအရွယ်အစားရွေးချယ်권2မျိုးပေးတယ်အဲ့တော့ဒီလိုမျိုးစီးပွားရေးအရွယ်စားရေးချယ်ကဲနှစ်မျိုးကိုကျွန်တော်တို့ကဒီနေ့ဝင်လာမနှက်ဖြန့်လှုပ်ဆောင်မှုလွယ်ကူတဲ့သူတွေလည်းအများကြီးရှိတယ်လို့ခက်ခဲတဲ့သူတွေလည်းပဲရှိတယ်။ကုမ္ပဏီပိုင်ရှင်တွေကအရင်မှစာနာမှုရှိတယ်။ကျွန်တော်တို့တွေမန်ပါဝင်တဲ့နေ့ကနေသူအရက်အချိန်60ပေါ့နော်တတ်မှတ်ပေးတယ်။ဒါ60အတွင်းမှာကျွန်တော်တို့ရဲ့ ID နံပါတ်နဲ့ကုမ္ပဏီကထုတ်ကုန်ပစ္စည်းတွေကိုဝယ်သုံးမယ်ဝယ်စားမယ်ရောင်းတဲ့ရင်ရောင်းလို့ရတယ်။ထောက်ကွန်ပစ္စည်းရဲ့ PB အမှတ်ပေါ့ကျွန်တော်တို့ဝယ်သုံးဝယ်စားတဲ့ထောက်ကွန်ပစ္စည်းမှာ PB လို့ခေါ်တဲ့အမှတ်တွေရှိတယ်ထောက်ကွန်ပစ္စည်းရဲ့ PB အမှတ်ကစုစုပေါင်း850 PB အမှတ်ရှိမယ်ငွေပမာဏကထိုင်းဘတ်နဲ့3500မှာ4000ဝန်းကျင်ကျတဲ့မယ်စူပါဝိုင်ဇာလို့ခေါ်တဲ့ရှယ်ယာဝင်အသေးစားအဖြစ်သတ်မှတ်ပေးတယ်ဒါမှမဟုတ်ရင်ထောက်ကွန်ပစ္စည်းရဲ့ PB အမှတ်ကစုစုပေါင်းပေါ့နော်3000 PB အမှတ်ရှိမယ်ရက်60ပြည့်တဲ့နေ့မှာငွေပမာဏကထိုင်းဘတ်နဲ့13000 14000ဝန်းကျင်ကျတဲ့မှာဖြစ်တယ်เนาะဒါကဒီ slide ကကျတော့လှုပ်ထားတာကြာပြီကုန်စည်နှုန်းနေเนาะငွေကြေးဖောင်းပွားမှုနှုန်းနေပေါ့เนาะဒါကြောင့်မလို့13000 14000ဝန်းကျင်ကျတဲ့နေ executive လို့ခေါ်တဲ့ share ဝင်အကြီးစား site အကြီးဖြစ်သတ်မှတ်ပေးတယ်မိတ်ဆွေတို့ join နဲ့တက်ရကိုတက်တက်လုံးမှာတစ်ချိန်တစ်ခါပဲရွေးချယ်ခွင့်ပေးတာခဏခဏလည်း company ကပြန်ပြီးလှုပ်ခွင့်မပေးဘူးခဏခဏပြန်လောက်ရမယ်ဆိုကျွန်တော်လည်းပဲမလုပ်ဒါကတော့နံပါတ်1စတင်ရမယ်အချက်เนาะပြီးလို့ရှိရင်နံပါတ်3စတင်ရမယ်အချက်ကအရန်လွယ်တယ်ကျွန်တော်တို့နေ့တဲ့3နေကြရချိုးဆက်ပြတော်တိုက်စီခေါင်းလျှော်ရေးပြင်ပမှဝယ်သုံးရင်ကျေးဇူးတင်ပါတယ်ပဲရတယ်ဒီနေ့ဒီအချိန်မှာဆက်ဆက်မိုးကုမ္ပဏီမှာလာပြီးဝယ်သုံးအရေးသွေးကောင်းတယ်เนาะထုတ်ကုန်ပစ္စည်းကိုလည်းသုံးဆွဲရမယ်ဝင်ငွေ6လမ်းလည်းရရှိမယ်နံပါတ်1ကတော့လက်လီအမျက်လို့ခေါ်တယ်ဒီရောဝါဒနာပါတဲ့သူတွေအနေနဲ့အရန်ကောင်းတယ်အိတ်ကတ်ထဲကပိုက်ဆံတကြက်တပြားမှထုတ်เสียရမလို့ပဲစီးပွားရေးလည်းလုပ်ခွင့်ရမယ်အမျက်တွေလည်းရရှိမယ်အခုကျွန်တော်တို့ပေါ့နော်မြန်မာနိုင်ငံမှာဆိုလို့ရှိရင်နိုင်ငံရေးတွေကိုဗစ်တွေလူအများစုစီးပွားရေးတော့လုပ်ချင်တယ်ရင်းနှီးမြှုပ်နှံမှုပိုက်ဆံမရှိဘူးအဲ့တော့ကျွန်တော်တို့ကစီးပွားရေးလုပ်ချင်တယ်ရင်းနှီးမြှုပ်နှံမှုပိုက်ဆံမရှိတာထက်စီးပွားရေးလုပ်ရတဲ့တတိမရှိတာကပိုပြီးလို့ရှိရင်စိုးတယ်အဲ့ကျွန်တော်တို့ကစီးပွားရေးလုပ်ရတဲ့တတိရှိရတယ်တတိဆိုတာကနော်လမ်းဘေးမှာထွက်ပြီးကော်ဆဲပြီးလို့ရှင်သူနဲ့ကိုယ်နဲ့ထိုးရက်ကျက်ရတာကိုတတိရှိတယ်လို့ပြောတာမဟုတ်ဘူးဒီစီးပွားရေးမှာစီးပွားရေးတမားတယောက်ဖြစ်ဖို့အတွက်ဈေးကွက်တိဆောက်တာဆိုတာကလေဒါတတိရှိတာပဲအရင်တော့ကဆိုရင်ကိုက Facebook မှာပုံအမှန်တော့မတင်ရတဲ့သူကဒီနေ့ဒီချိန်မှာဆက်ဆက်မိုးစီးပွားရေးမှာနော်လိုက်တွေလွှင့်မယ်ထုတ်ကုန်ပစ္စည်းတွေကိုကြော်ညာမယ်ရောင်းချမယ်ကျွန်တော်တို့မန်ပါဝင်လိုက်တာ ਨੇ နိုင်ငံပေါင်း၈နိုင်ငံရုံးခွဲပေါင်း38ရုံးမှာကျွန်တော်တို့ကတရားဝင်စီးပွားရေးလုပ်ငန်းရှင်ဖြစ်သွားပြီကြိုက်တဲ့နေရာကြိုက်တဲ့နိုင်ငံမှာကြိုက်တဲ့ပုံစံမျိုးဈေးကွက်ထိုးဖောက်ခွင့်ရှိတယ်အဲ့တော့အရင်ကမလုပ်ဘူးတဲ့အလုပ်တွေကိုလုပ်မယ်အရင်ကလုပ်နေကြအလုပ်ကိုလုပ်ရင်ဝင်ငွေကရှားနေကြဝင်ငွေပဲရမယ်ပေါ့နော်အဲ့တော့အရင်ကမလုပ်ဘူးတဲ့အလုပ်တွေနော်တက်တော့မှာဆိုလဲကိုယ့်ရဲ့ထုတ်ကုန်ပစ္စည်းအကြောင်းလေးတွေကိုပြောပြမယ်ကြော်ညာမယ်ရောင်းမယ်အိတ်ကတ်ထဲကတကြက်တပြားမှထုတ်เสียရမလို့ပဲ ਨੇ အမျက်ရပြီးစီးပွားရေးတမားဖြစ်ဖို့အတွက်တတိရှိရှိအရင်ကမလုပ်ဘူးတဲ့အလုပ်တွေကိုလုပ်မယ်
ကျွန်တော်တို့ Facebook Social Media မှာအောင်မြင်နေတဲ့သူတွေတို့တွေအရင်တုန်းကလုပ်နေတဲ့အတိုင်းပဲဆိုဒီလိုမျိုးမအောင်မြင်ဘူးတို့တွေမလုပ်ဘူးတဲ့အလုပ်တွေကိုလုပ်လို့အခုတို့တွေသူများမရဘူးတဲ့ဝင်ငွေတွေကိုရရှိနေတာနော်ဥပမာကျွန်တော်တို့ Mobile Legend တပုဝယ်သေးက1090တတ်မှတ်တဲ့ company ကတတ်မှတ်တဲ့ဈေးဒီမှာ1500ပဲရှိတယ်တပုရောင်းရရင်410ပဲ PP အမှတ်ကလည်း245 PP ရအောင်မှာစဉ်းစားကြည့်မိတ်ဆွေအိတ်ကတ်ထက်ကတကြက်တပြားမှထုတ်เสียရမလို့နှာခေါင်းပိတ်လို့နော် sorry ပါအဲ့တော့နံပါတ်1ကကြတော့မိတ်ဆက်စုကြီးလို့ခေါ်တယ်မိတ်ဆက်စုကြီးဆိုတာကသူ့အတွက်လည်းအကျိုးရှိကိုယ့်အတွက်လည်းအကျိုးရှိလောကကြီးမှာကိုကျိုးကိုကြည့်ပြီးလှုပ်တဲ့သူဘယ်သူကမှမချစ်ခင်ဘူးနော်မလေးစားဘူးဥပမာနော်ဟိုမဲအောင်လိုင်းပေါ့ကိုကျိုးကိုကြည့်ပြီးလှုပ်တယ်အားလုံးကဝိုင်းဆဲကြတယ်တေးကြတဲ့ကျွန်တော်တို့ကိုယ့်အတွက်ကိုကြည့်ပြီးလှုပ်နေရင်ဘယ်သူကမှမအောင်မြင်ဘူးအောင်မြင်နေတဲ့သူတွေအများစုကတပါးသူကိုအောင်မြင်အောင်ကူညီပေးရင်သူလည်းအောင်မြင်ကိုလည်းအောင်မြင်တာမိစတို့အောင်မြင်ခြင်းရဲ့တပါးသူကိုကိုဘယ်လိုကူညီပေးနိုင်မလဲမြန်မြန်စဉ်းစားတပါးသူကိုမြန်မြန်ကူညီပေးလေကိုလည်းမြန်မြန်အောင်မြင်လေပဲငါရဖို့ငါဝါဖို့ကိုကျိုးကိုကြည့်နေတဲ့သူတွေကတော့ဘယ်လိုလူမျိုးမှဘယ်နေရာမှမှမအောင်မြင်ဘူးအဲ့တော့ဒီမှာဈေးကွက်ပတ်လည်မှာပေးထားတဲ့နံပါတ်1ဝင်ငွေအရန်ကောင်းတယ်တော့ကျွန်တော်တို့ကိုယ်တိုင်သုံးဆွဲတဲ့ရေချိုးဆက်ပြားသွားတိုက်စီခေါင်းလျှော်ရေကောင်းတာကိုကောင်းတယ်လို့ကိုယ့်ရဲ့တငယ်ချင်းပေါ့နော်ဒါမှမဟုတ်ဆွေမျိုးမိသားစုပြောပြလိုက်တယ်ဟုတ်ဟုတ်လားသွားတိုက်စီအရန်ကောင်းတယ်သူလည်းပဲကုမ္ပဏီကနေဝယ်သုံးတယ်ကျွန်တော်တို့ကပြောပြပေးရုံပဲကျွန်တော်တို့ပြောပြပေးလိုက်လဲကို A ဆိုတဲ့တငယ်ချင်းကကုမ္ပဏီကနေဝယ်သုံးတယ်ကျွန်တော်တို့ပြောပြပေးလို့ဝယ်သုံးတယ်3000 PP ပြည့်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကို30ရာခိုင်နှုန်း900ဘတ်မိတ်ဆက်စုကြီးပေးတယ်စဉ်းစားကြည့်မိတ်ဆက်တို့ရဲ့ပြင်ပမှာလည်းပြောနေကြပဲဟုတ်တယ်မလားလမ်းထိပ်မှာမောင်ငါမောင်ငါဟင်းအကြီးကလည်းကောင်းတယ်ဈေးနှုန်းကလည်းတန်တယ်ဆိုင်ကလည်းတန်တယ်တငယ်ချင်းလမ်းထိပ်ကမောင်ငါဆိုင်အရန်ကောင်းတယ်တငယ်ချင်းကလည်းကျေးဇူးတင်တယ်ဆာရှင်ကတော့မသိဘူးဆိုရင်ဘာမှတော့မပြောဘူးဒီမှာမိတ်ဆွေပြောပြလိုက်လို့မိတ်ဆွေရဲ့တငယ်ချင်းကကုမ္ပဏီကနေသူ့ဘာသာသူဝယ်သုံးကိုပြောပြလို့ဝယ်သုံးရင်900ဘတ်ဆိုပြီးမြန်မာငွေနဲ့8000ဝန်းကျင်မိတ်ဆက်စုကြီးစဉ်းစားကြည့်ကျွန်တော်ခုနကပြောပြတာလောကကြီးမှာကိုကျိုးကိုကြည့်ပြီးလှုပ်တဲ့သူဘယ်သူကမှမအောင်မြင်ဘူးအောင်မြင်ခြင်းရဲ့တပါးသူတကူဘယ်လိုမျိုးကူညီပေးနိုင်မလဲလူအများကိုမြန်မြန်ကူညီရင်မြန်မြန်အောင်မြင်မယ်နော်ဒီလိုချင်းကိုအေးမှာလည်းပဲတငယ်ချင်းတွေရှိရောမှာပဲကိုရေကနေထပ်မံမိတ်ဆက်တဲ့ကိုဘီလို့ခေါ်တယ်အဲ့ဒီကိုဘီကလည်း3-5နှစ်လေးလက်ရှိအလုပ်လည်းပဲထွက်เสียမလိုဘူးကျွန်တော်တို့ရဲ့ဒီစီးပွားရေးမှာလက်ရှိအလုပ်ကိုလည်းလုပ်နေရင်းနဲ့ဘလူးတုနှစ်ချက်လေးတက်ပြီးနားထောင်တာပဲဖြစ်ဖြစ်စပီကာလေးဖွင့်ပြီးနားထောင်တာပဲဖြစ်ဖြစ်နားထောင်ရင်းနဲ့တစ်ဖက်တစ်လမ်းကနေကြိုးစားပြီးเนาะ3-5နှစ်ကြိုးစားပြီးတဲ့အချိန်မှာတက်တက်လုံးနားနေလဲဝင်ငွေရတဲ့အခွင့်အလမ်းကိုကိုဘီကလည်းမြင်တယ်အဲ့တော့အဲ့ဒါကဒီလိုခေါ်တယ်ပေါ့နော်3000 PP နဲ့ရွေးချယ်လောက်ကိုင်းမယ်ဆိုရင်ကျွန်တော်တို့ကကို A ကိုပဲခေါ်တယ်ကို B ကိုမခေါ်ဘူးမခေါ်ပေမဲ့တော့ကုမ္ပဏီပိုင်ရှင်ကအရန်သဘောကောင်းတာနောက်ထပ်100ရာခိုင်နှုန်း300ပဲထပ်မှန်ပြီးမိတ်ဆက်စုကြီးပေးတယ်မြန်မြန်ကူညီမြန်မြန်အောင်မြင်နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကစူပါဝိုင်ဇာပေါ့ရှယ်ယာဝင်အသေးစားနဲ့ဆိုရင်တော့ကိုယ့်ရဲ့ Diamond မိတ်ဆက် G1 မှာပဲ30ရာခိုင်နှုန်းနော်ဂျီတူးမှာလုံးဝအကျိုးခံစား권မရှိဘူးရှယ်ယာဝင်အသေးစားနဲ့ဆိုရင်ဒါကြောင့်မလို့အခွင့်အရေးအပြည့်အဝရတယ်ရှယ်ယာဝင်အကြီးစားနဲ့ရွေးချယ်လုပ်ကိုင်းတာမှာ G1 မှာ30ရာခိုင်နှုန်းဂျီတူးမှာ10ရာခိုင်နှုန်းကျွန်တော်တို့ကဘာပေါ်မှာမတိတဲ့သူနဲ့တိတဲ့သူနဲ့ပေါ့နော်မတိတဲ့သူကပို့ပြီးလို့ရှင့်များတယ်အဲ့ဒါကျွန်တော်တို့က G1 10ရောက်ရှိမယ် G2 အရောက်20ကိုမခေါ်ပေမဲ့မိတ်ဆက်စုကြည့်ရဖို့အခွင့်အရေးအပြည့်အဝရတဲ့အကျိုးခံစား권ပေါ့နော်ဒါရှယ်ယာဝင်အကြီးစားနဲ့ရွေးချယ်လုပ်ကိုင်းရမှာဖြစ်ပါတယ်နံပါတ်3ဆိုစတားမွေးထုတ်စုကြီးနံပါတ်1ဆိုလို့ရှိရင်ကျွန်တော်တို့ကအကန့်အသတ်မရှိတော့10ရောက်ပဲမိတ်ဆက်ကမယ်15ရောက်ပဲမိတ်ဆက်ကမယ်ပြောမထားဘူးနော်အကန့်အသတ်မရှိမိတ်ဆက်ပိုင်ခွင့်ရှိတယ်မိတ်ဆွေစူးစမ်းတဲ့လောက်လှုပ်ဆောင်မှုကိုအကုန်တကယ်ပေးတယ်တကယ်လို့ဈေးကွက်ပလန်တွေကအတိုင်စူးစမ်းရတဲ့အတိုင်းမရဘူးဆိုရင် TDSA အဖွဲ့အစည်းကိုတရားဝင်တိုင်လို့ရတယ်ကျွန်တော်တို့ရဲ့ကုမ္ပဏီကိုထိန်းချုပ်တဲ့ဥပဒေအဖွဲ့အစည်းဆိုတာရှိတယ်တကယ်ပလန်တွေကအတိုင်တကယ်ကိုပေးတယ်
နံပါတ်3မှာဆိုရင်စတာမွေးထုတ်စုကြည်နော်ကျွန်တော်တို့ရဲ့ company ကစိုင်ကယ် matching plan စိုင်ကယ်ဆိုတာအတင်းဖက်တန်တရာလဲတယ်ပေါ့နော်စိုင်ကယ်ဆိုတာတန်တရာလဲတယ်လို့ခေါ်တယ်အတင်းဖက် matching ဆိုတာခေါင်းဆောင်မွေးထုတ်စုကြည်အတင်းဖက်မှာခေါင်းဆောင်မွေးထုတ်တဲ့ plan ဖြစ်တယ်ကျွန်တော်တို့ကတော့အရှေ့အဝေးအကြီးစားနဲ့ဒီမှာပေါ့နော်အားမှာလည်းပဲခေါင်းဆောင်နေပုံလေးတွေပို့ပေးမယ်ပြီးလို့ရှိရင်ဒီညမှာအခွင့်အလမ်းကိုအပြည့်ဝအာရုံစိုက်ပြီးယူသွားလူဟောင်းကောလူတစ်ကောကျွန်တော်တေချာလေးရှင်းပြပေးနေတယ်နောက်လည်းပဲကျွန်တော်ဟိုဒီလိုမျိုးပေါ့နော်ပြောဖို့ကခဏခဏလည်းပဲပြောဖို့အဆင်မပြေဘူးဒီညမှာတည်တည်ချာချာပြောပြပေးတာကျွန်တော်တို့ကိုယ်တိုင်ရှယ်ယာဝင်ဖြစ်မယ်ဘယ်ဘက်အချမ်းမှာကိုအေကိုမိတ်ဆက်ပြီးထားမယ်ညာဘက်အချမ်းမှာကိုဘီကိုမိတ်ဆက်ပြီးထားမယ်ဘယ်နဲ့ညာသုံးမွေးဆိုင်ရင်ကျွန်တော်တို့ဒီမှာစတားလေးဖြစ်သွားပြီနော်အဲ့တော့နံပါတ်3ရဲ့ဝင်ငွေကစတားမွေးထုတ်စုကြည်ကျွန်တော်တို့စတားဖြစ်ပြီဆိုရင်ကျွန်တော်တို့ကကိုအေစီကမိတ်ဆက်စုကြည်900ဘတ်ကိုဘီစီကနေမိတ်ဆက်စုကြည်900ဘတ်ကျွန်တော်တို့1800ဘတ်ရမယ်နံပါတ်3ရဲ့ဝင်ငွေစတားမွေးထုတ်စုကြည်ကိုအေကအခုမှဝင်လာတာဖြစ်တယ်လုပ်ငန်းအကြောင်းမကျွမ်းသေးဘူးအဲ့တော့ကိုအေနဲ့ကျွန်တော်တို့အတူတူလက်တွဲပြီးစူးစမ်းမယ်ကိုအေမှာဆိုရင် A1 ဆိုပြီးဘယ်ဘက်အချမ်းမှာတယောက်ရှိမယ် A2 ဆိုပြီးညာဘက်အချမ်းမှာတယောက်ရှိမယ်အဲ့ဒီ A1 နဲ့ A2 ကလည်းရှယ်ယာဝင်အကြီးသားနဲ့ရွေးချယ်လုပ်ကြရင်ကျွန်တော်တို့ရဲ့ G1 ကိုအေ3ဘွဲ့ဆိုင်စတားဖြစ်သွားပြီကိုအေစတားဖြစ်ပြီဆိုရင်ကိုအေက A1 စီက900ဘတ် A2 စီက900ဘတ်နှစ်ယောက်ပေါင်းရင် 1800 ဘတ်ရတယ်နံပါတ်3ရဲ့ဝင်ငွေကကို A ကို1800ဘတ်ရကိုညီပေးလို့ကျွန်တော်တို့ကိုကုမ္ပဏီပိုင်ရှင်တွေကစတားမွေးထုတ်စုကြီး1800ပဲပေးတာဖြစ်တယ်စဉ်းစားကြည့်တော့မိတ်ဆွေရဲ့ကိုမိတ်ဆက်ခေါ်လာတဲ့ကိုရဲ့မိတ်ဆွေတငယ်ချင်းကို1800ပဲရအောင်ကုညီပေးရင်ကိုလည်းပဲ1800ပဲရမယ်များများကုညီများများရမယ်လုံးဝအကန့်အသတ်မရှိနော်နံပါတ်4မှာဆိုရင်အသေးအဖွဲစုကြီးနော်အသေးအဖွဲစုကြီးဆိုတာကလောရကျိုးနဲ့တဲ့ပေးရတဲ့အချိန်အရန်တန်နေ3နှစ်5နှစ်ကြိုးစားပြီးရင်တသက်လုံးနှားခွင့်ရတယ်ကျွန်တော်ဆိုရင်2020ခုနှစ်လပိုင်းမှာစီးပွားရေးစတင်ပြီး2021 6လပိုင်းမှာထိုင်းနိုင်ငံမှာမြန်မာအလုပ်သမား passport နဲ့သူများခိုင်းတာကိုလုပ်เสียမလို့ပဲလေဒီလိုမျိုးထိုင်ကုန်လေးတစ်လုံးနဲ့ကွန်ပျူတာလေးတစ်လုံးနဲ့ကိုပိုင်စီးပွားရေးကို17လလေးပဲလက်ရှိအလုပ်နဲ့တွဲပြီးအချိန်ပေးခဲ့တာနော်2020ခုနှစ်လပိုင်းကနေ2021 6လပိုင်းဟုတ်ပါလား17လလေးနဲ့လက်ရှိအလုပ်နဲ့တွဲပြီးကျွန်တော်ဆိုထိုင်းနိုင်ငံဖူကက်မြို့မှာပရီဘောကလုပ်ရင်းနဲ့လက်ရှိအလုပ်နဲ့တွဲပြီးလောက်ခဲ့တာ17လဝင်းကျင်နဲ့ဒီလိုမျိုးအချိန်တွေကိုပိုင်ဆိုင်နေတကယ်ကြိုးစားရင်တကယ်ရတယ်အဲ့ဒါနံပါတ်4ဝင်ကြီးဘယ်လောက်ထိအောင်ကောင်းလဲကျွန်တော်တို့ဘယ်ဘက်အချမ်းမှာကိုအေးနော်နံပါတ်3မှာကျွန်တော်တို့စတားမွေးထုတ်ထားတယ်ဘယ်ဘက်အချမ်းမှာကိုအေးညာဘက်အချမ်းမှာကိုဘီမျက်လုံးထဲမှာမြင်အောင်ပုံဖော်ကြည့်လိုက်ကျွန်တော်တို့ကစတားမွေးထုတ်မှာစတားမွေးထုတ်ဆိုကြရတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဘယ်နဲ့ညာနဲ့2ယောက်အဲ့ဒီကိုအေနဲ့ကိုဘီကလည်းတခါသူ့မှာဘယ်နဲ့ညာနဲ့2ယောက်စီထပ်မံမိတ်ဆက်မယ်4ယောက်အဲ့ဒီ4ယောက်ကနေတခါ2ယောက်စီတခါထပ်မံပြီးမိတ်ဆက်မယ်စတားတွေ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 ဒါကြောင့်မလို့မိတ်ဆက်တို့အနေနဲ့များများများဝေများများစတားမွေးထုတ်ဆိုကြည့်ဆိုများများစတားမွေးထုတ်နော်ဆက်ဆက်မိုးမှာဝေလာတင်ယူပြီးလူတက်လဲမိတ်မဆက်စတားလဲမွေးမထုတ်ပဲနဲ့4 5 6ဆိုတဲ့ passive income ဝင်ငွေကိုရရှိမှာလည်းမဟုတ်ဘူးเนาะအဲဒါကြောင့်ကျွန်တော်တို့ကဒီအခွင့်အလမ်းကိုကိုယ်တိုင်မြင်ပြီးဆိုရင်ရေခုံမှုစိတ်လှုပ်ရှားမှုတက်ကြွမှုကျွန်တော်လိုမျိုး17လဝင်ကျင်တဲ့သူများအလောက်ကနေလွတ်မြောက်ဖို့အတွက်မိတ်ဆွေတို့လက်ရှိအလုပ်နဲ့တွေ့ပြီးတပားသူတွေကိုအခွင့်အလမ်းများများပေးเนาะအခွင့်အလမ်းပေးတဲ့နေရာမှာလေးပေးတက်လို့ရှင်အရန်ပြော့ဖို့ကောင်းတာကျွန်တော်ဆိုရင်ကျွန်တော်ရဲ့ G1 ဒီမှာဆိုတဲ့ data ဒီမတ်ဆွေရှိတဲ့စင်ကာပူမှာအင်အကူအလုံးလုပ်တဲ့တဏီကုံတဏီကဗနာမဏိအကျန်းတိုင်အင်တာစေးပကန်စေးဒီနေ့ဒီချိန်မှာအဲ့ဒီအလောက်ကနေလွတ်မြောက်ပြီးမြန်မာပြည်မှာဖောင်းလေးတစ်လုံးနဲ့ကိုပိုင်စီးပွားရေးလုပ်နေတယ်စမ်းသပ်ကြည့်ကျွန်တော်ပြောပြပေးလိုက်လို့သူများနေသားလက်ကသာအလောက်ကလွတ်မြောက်သွားတယ်ကျွန်တော်ရဲ့ G1 ညီလေးကြော်ရဲတို့တခြားခေါင်းဆောင်တွေအများကြီးပဲအဲ့တော့သူလဲအောင်မြင်ကျွန်တော်လဲအောင်မြင်လေဘလောက်ကောင်းလဲမိစတို့ညှဝေပေးလိုက်လို့မိစတို့ရဲ့တငယ်ချင်းတရားဘဝပြောင်းလဲသွားမယ်ဆိုရင်နော်ဒါကြောင့်မလို့အဲခဏလေးနော်ဒီဘယ်ရက်โอเคရပြီဟာအဲ့ဒါမဲဆိုလို့မြပြီးပြလဲလို့ကိုယ့်ရဲ့တငယ်ချင်းတရားဘဝပြောင်းလဲသွားမယ်ဆိုရင်ဘလောက်ကောင်းလဲဒါကြောင့်မို့မြဝေတဲ့နေရာကိုလေမကြောက်နဲ့အခုချိန်မှာကျွန်တော်တို့အခွင့်အလမ်းသွားပေးလို့အဲ့ဒီလူကကျွန်တော်တို့ကိုဂယုမဆိုင်လဲပဲကျွန်တော်တို့ပေးတဲ့အခွင့်အလမ်းကြောင့်သူဘဝပြောင်းလဲသွားရင်ဆိုတဲ့ကျွန်တော်တို့ရဲ့မြဝေခြင်းပီတီနဲ့အဲ့ဒီလိုကျွန်တော်တို့ဂယုမဆိုင်လေပဲကျွန်တော်တို့ဂယုမဟိုလိုက်ခံစားဖို့မလိုဘူး
ကျွန်တော်ဆိုလို့ရှိရင်အခုချိန်မှလည်းလူတွေကိုအခွင့်အလမ်းပေးရတယ်အရန်ပြောတယ်ကျွန်တော်ကိုညင်းညင်းမညင်းညင်းကျွန်တော်ကိုအရေးလုံးလုံးမလုံးလို့ကျွန်တော်ဆိုရင်ဂရုဘီရလို့ရှိရင်ဒီလိုမျိုးနေနိုင်တဲ့သူတယောက်ကလူတယောက်ကိုသွားစကားပြောတယ်အဲ့ဒီသူကကျွန်တော်ကိုအရေးလုံးပြီးစကားပြန်မပြောလဲကျွန်တော်ခံစားချက်မရှိဘူးကျွန်တော်သူ့ကိုအခွင့်အလမ်းပေးတာကျွန်တော်ပေးတဲ့အခွင့်အလမ်းကိုသူယူပြီးဘဝပြောင်းလဲသွားရင်ကျွန်တော်ကျေနပ်တယ်အဲ့ဒီလိုမျိုးနဲ့ပဲမျှဝေရတယ်အရန်ပြောဖို့ကောင်းတယ်နော်အဲ့တော့နှစ်ယောက်ကနေ၄ယောက်၈ယောက်၁၆ယောက်၃၂ယောက်၆၄ယောက်128ယောက်၃နှစ်၅နှစ်ကျွန်တော်ဆိုရင်ဒီစီးပွားရေးမှာစ조사တာ၂နှစ်ဝန်းကျင်ကျွန်တော်ရဲ့ network အတွင်းမှာလူကြီး2000ဝန်းကျင်ရှိတယ်အဲ့ဒီလူကြီး2000ဝန်းကျင်မှာကျွန်တော်ခေါ်ပြီးကျွန်တော်သိတဲ့သူကကျွန်တော်ရဲ့ diamond message ဆိုရင်24ယောက်ပဲရှိသေးတယ်နော်အဲ့ကနေ lesson ကလူကြီး2000ဝန်းကျင်ဖြစ်လာတယ် number 4ဝင်ငွေရဲ့အားသာချက်ကကိုခေါ်ခေါ်မခေါ်ခေါ်ကိုတိတိမတိတိကိုရဲ့ network ထဲမှာရောက်ရှိလာတဲ့လူတွေအကုန်လုံးရဲ့စားသုံးတဲ့ PP အမှတ်တွေအကုန်လုံးကိုကျွန်တော်တို့ကပေါင်းပေးတာဟာမင်းမခေါ်တဲ့သူမလို့အဲ့ဒီသူရဲ့ value စားသုံးတဲ့ PP အမှတ်မင်းကိုမပေးဘူးဆိုတာမရှိဘူးကျွန်တော်တို့ရဲ့ member ဝင်လာတဲ့ website အတွင်းမှာနှစ် line သွားစနစ်ရှိတယ် beta line ညာတစ် line အဲ့ဒီနှစ် line သွားစနစ်မှာကျွန်တော်တို့ကတစ် line တည်းကိုပဲအဓိကအာရုံစိုက်ပြီးအလုံးလုံးကတာအဲ့တော့လေအပြင်ဘက်တလိုင်းကိုကိုယ့်ရဲ့အထက်မှာရှိတဲ့အလိုင်းနီးပြခေါင်းဆောင်အစစ်စစ်ရဲ့မိတ်ဆွေတငယ်ချင်းမိတ်ဆက်ပြီးချပြီးကူညီပေးလို့ရတယ်။အရန်ကောင်းတယ်နော်။တခြားကုမ္ပဏီတွေမှာ6လိုင်းသွားတယ်12လိုင်းသွားတယ်ဘယ်လိုလုပ်လဲကျွန်တော်မသိဘူး။ဒီမှာ2လိုင်းသွားစနစ်လေးကိုတလိုင်းကိုကိုယ့်ရဲ့အလိုင်းနီးပြအစစ်စစ်ကကူညီပေးလို့ရသေးတယ်။ကျွန်တော်တို့ကတလိုင်းတည်းကိုပဲအာရုံစိုက်ပြီးတိဆောက်ကြတာ။နောက်ဘက်ကိုယ်တိုင်သုံးဆွဲတယ်ကောင်းတာကိုကောင်းတယ်လို့ပြောပြပေးတယ်အဲ့တော့ကျွန်တော်တို့ရဲ့အတင်းဖက်ထဲမှာလူဦးရေ3နှစ်5နှစ်ဆိုရင်အ ਨੇ ဘက်အချက်မှာလူဦးရေ9000မရှိဘူးလို့မပြောနိုင်ဘူးเนาะအများဘက်အချက်မှာလူဦးရေ10000မရှိဘူးလို့မပြောနိုင်ဘူးကျွန်တော်တို့ကဒီလောက်ရှိတယ်ဆိုတော့နှစ်နှစ်ဝန်းကျင်ဒီလောက်ရှိတယ်ဆိုရင်ကျွန်တော်ရဲ့ network မှာနေ့စဉ် member ဝင်တဲ့အသစ်တွေမှာအများကြီးပဲဟမ်အဲ့တော့3နှစ်5နှစ်ကျွန်တော်တို့ကိုပိုက်ဆံဘယ်လိုမျိုးတွက်ပြီးပေးလဲဆိုရင်ကျွန်တော်တို့ကအားနည်းတဲ့ဘက်အချမ်းမှာ PV 1500အမှတ်ရှိမယ်ဒီအချက်လေးကိုနားရှင်းအောင်နားထောင်သွားနော်တချို့တွေအဲ့ဒီနံပါတ်၄ဝင်ငွေကိုနားမရှင်းတဲ့အခါကျတော့ဒီအခွင့်ဒီဈေးခွက်ပလန်အခွင့်အလမ်းကနေတကယ်မြင်လို့ရှိရင်လေကျွန်တော်တို့ဘဝပြောင်းလဲတယ်ကြိုးစားတဲ့ရလက်မထွက်တဲ့သူကဈေးခွက်ပလန်ကိုအခွင့်အလမ်းမမြင်သေးလို့ဖြစ်တယ်တချို့တွေကျွန်တော်လာမေးကြတယ်ဗောနော် PV အမှတ်တွေဘယ်ရောက်သွားတာလဲအဲ့ဒါဘာကြောင့်လဲဆိုဈေးကွက်ပလန်ကိုသဘောမပေါက်လို့ဈေးကွက်ပလန်မှာကျွန်တော်တို့ကိုဝင်ငွေပေးထားတာနံပါတ်၄ဝင်ငွေမှာအားနည်းတဲ့ဘက်အချမ်းမှာ1500 PV အမှတ်ရှိမယ်ဥပမာကိုအေကအားနည်းတဲ့ဘက်ပဲထားလိုက်ဒါကဘယ်ဘက်ကနည်းနည်းဘယ်ဘက်ကများများဗောနော်ဒါသဘောတရားတစ်ခုပြောတာကိုအေဘက်အချမ်းမှာအားနည်းတဲ့1500 PV အမှတ်ရှိမယ်ကိုဘီဘအချမ်းမှာအားများတယ်2250 PV အမှတ်ရှိမယ်1500နဲ့2250စုံပြီးဆိုတာနဲ့1 cycle ဆိုပြီးအသင်းဖက်စုကြည့်တစ်ချိန်ပေးရောပဲဘယ်မှာ1500ညာမှာ2250ကျွန်တော်တို့ရဲ့ website မှာဘယ်နဲ့ညာနဲ့1500နဲ့2250စုံပြီးဆိုရင် 1 cycle အသင်းဖက်စုကြည့်တစ်ချိန်ဟဲ့ထဝီဒီလေအေးတင်တန်းကိုတော်တော်အာရုံစိုက်နားထောင်နေနော်ငါမှပြောလဲရတာဟန်ထဲဝင်ညီလေးတင်တန်းကိုအာရုံစိုက်ပြီးနားထောင်ပြီးနော်ညီလေးမိုက်တန်ကဘယ်လိုပြုလို့ပွင့်လာလဲဒီလောက်အကိုပြောပြနေတာတင်တန်းကိုအာရုံစိုက်နားထောင်ပြီးနော်ဘယ်အောင်ရောက်ပါလိမ့်ဟမ်အဲ့တော့ဘယ်ဘက်အချမ်းမှာ1500 PV ညာဘက်အချမ်းမှာ2250 PV ဘယ်နဲ့ညာနဲ့စုံလိုက်ပြီဆိုတာ ਨੇ တစ်ချိန်ပေးရောပဲတစ်ချိန်ဆိုလို့ရှိရင်ကျွန်တော်တို့ကိုစူပါဝိုင်ဇာဆိုရင်600ပဲပေးတယ်တချို့တွေလာမေးတယ်ပေါ့နော်ကျွန်မရဲ့အမှတ်တွေဘယ်ရောက်သွားတာလဲပိုက်ဆံကြတော့ယူတယ် PV အမှတ်ကြတော့ဘယ်ရောက်သွားတာလဲဘယ်လိုပြောပြရမလဲဒီမှာပေးထားတာပိုက်ဆံပေးထားတာအနည်းဘက်မှာ1500အများဘက်မှာ2250အဲ့ဒီ1500နဲ့2250စုံပြီးဆိုတာ ਨੇ
အမှတ်ပြောင်းမယ်ပတ်စံပေးမယ်ဒါကိုမသိတဲ့အခါကျတော့ကျမရဲ့အမှတ်တွေကျွန်တော်ရဲ့အမှတ်တွေဘယ်တွေကိုရောက်သွားတာလဲပေးတဲ့ပတ်စံကြတော့ယူတယ်ပြီးပြီးအမှတ်ကြတယ်မပြောင်းချင်ဘူးဆိုတော့ကုမ္ပဏီကနေပြီးလို့ရှိရင်ဘယ်လိုလဲအလက်ကပေးရမလို့တောင်ဖြစ်နေပြီကျွန်တော်ကြည့်ဈေးကပလတ်မှာပြောထားတာ1500နဲ့2250စုံပြီးဆိုတာနဲ့ပတ်စံပေးရောပဲအမှတ်ပြောင်းမယ်ပတ်စံပေးမယ်တစ်ချိန်ကိုရှယ်ယာဝင်အသေးစားနဲ့ဆို600ပဲရမယ်ရှယ်ယာဝင်အကြီးစားနဲ့ဆို920ပဲရမယ်တလားမှာတစ်ချိန်နဲ့ပေးထားတာမဟုတ်ဘူးရှယ်ယာဝင်အသေးစားနဲ့အကြီးစားတစ်ချိန်ကို120ပဲအများကြီးกว่าတယ်နော်တလားမှာဆိုလို့ရှိရင်အမြင့်ဆုံးအကြိမ်ကြီး1600ပြည့်အောင်ပေးထားတယ်နော်အာယုံဆက်ပြီးနားထောင်နေတဲ့သူတွေရှိရင်ကျွန်တော်ကိုကိုကိုဆိုတဲ့စာလုံးလေးတွေတစ်ချက်လောက်ရေးလာပေးမယ်နော်ဘယ်သူတွေအာယုံဆက်ပြီးနားထောင်နေလဲဘယ်နှစ်ယောက်လောက်ရှိလဲအာယုံဆက်ပြီးနားထောင်နေတဲ့သူတွေရှိလားဘာလို့လဲဆိုတော့မိုက်တန်ပွဲလာတာအာယုံဆက်နားမထောင်နေဘူးလားโอเคโอเคနော်ကျေးဇူးတင်တယ်နော်အားလုံးကိုโอเคအားလုံးချင်းဟမ်တကြိမ်မှာ600ပဲအကြိမ်ကြီး1600ပြည့်အောင်ပေးထားတယ်အေးမြင့်မိုက်တန်လေးပိတ်ပေးမယ်နော်ကျေးဇူးတင်ပါတယ်တကြိမ်မှာကျွန်တော်တို့ရှယ်ယာဝင်အသေးစားနဲ့ဆိုရင်တကြိမ်မှာ600ပဲပေးထားတယ်အကြိမ်ကြီး1600ပြည့်အောင်ပေးတယ်ဆိုလို့ရှိရင်600အမြောက်1600တလအတော်အတွင်းမှာဆိုရင်6သိန်းနဲ့6000ပဲအထိနော်စမ်းသပ်ကြည့်ကျွန်တော်တို့စတင်ခဲ့တော့ကစီပါရေးအသေးစားရှယ်ယာဝယ်စူပါဝိုင်ဇာပေါ့နော်အများဆုံးမှ3500 4000ပတ်ဝန်းကျင်လေးနဲ့နော်ကုမ္ပဏီကိုပိုက်ဆံပုံပေးပြီးရင်းနှီးရတာမဟုတ်ဘူးနော်3500 4000ပတ်ပို့ကိုလိုအပ်တဲ့ပစ္စည်းလေးကိုဝယ်သုံးပြီးတစ်လမှာအမြင့်ဆုံး6သိန်းနဲ့6000ပတ်အထိစ조사ပိုင်권ရှိတယ်ဒါမှမဟုတ်ရင်ကိုကရှယ်ယာဝယ်အကြီးစားပေါ့အကျိုးခံစားခွင့်ပြည့်ပြည့်ဝဝရရှိမယ်ရှယ်ယာဝယ်အကြီးစားနဲ့တစ်ကြိမ်ကို920ပတ်အကြိမ်ကြီး1600ပြည့်အောင်ရမယ်ဆိုရင်တလာအတော်တွဲမှာတက်တန်းတသိန်း5,200ဗတ်မိတ်ဆွေလာတဲ့မြန်မာငွေ3,000ကျော်နော်စဉ်းစားကြည့်ကျွန်တော်တို့ကိုလိုအပ်တဲ့ပစ္စည်းလေးထိုင်းဘတ်နဲ့13,000 14,000ဝင်းကျင်ကျွန်တော်တို့ပေးလိုက်တဲ့ပတ်စံနဲ့အည်သွေးကောင်းပြီးတန်ရတန်ကြီးတန်ဖိုးကြီးတဲ့ထွက်ကုန်ပစ္စည်းလေးပြန်ရပြီးတဲ့အပြင်တလာမှာအမြင့်ဆုံးတက်တန်းတသိန်း5,200ဗတ်ရအောင်ကြိုးစားပိုင်ခွင့်ရှိတယ်နော်အဲ့တော့ဒီနေရာကိုမှကျွန်တော်တို့ကအခွင့်အလမ်းမမြင်ဘူးပြင်ပမှစူးစမ်းမယ်စဉ်းစားကြည့်နော်ဒီဒီတော့ဒီကောင်းတဲ့အခွင့်အလမ်းကိုမှမမြင်ဘဲနဲ့နေသားလားကသာအလုပ်ပုံမှန်အလုပ်ကိုပဲသွားပြန်လုပ်မယ်ဆိုရင်တပားသူကိုမပြောဘူးကျွန်တော်ရဲ့အဖေဆိုလို့ရှိရင်တေကန်နီးထိအလုပ်လုပ်ပြီးလုံးဝအဲ့ရတဲ့ဘုံဘုံလဲတော့မှအလုပ်မလုပ်ဖဲနဲ့တေဆုံးသွားတာအဲ့ကျွန်တော်တို့ပြင်ပကအလုပ်တွေကအဲ့ဒီလိုမျိုးပဲရှိမှာပဲဟုတ်မလားဒီမှာစဉ်းစားကြည့်လေကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့အသင်းဖက်မှာလူကြီး2000ကျော်ကျွန်တော်ခေါ်တဲ့သူက Diamond Set လူကြီး24ယောက်ပဲရှိတယ်လက်စင်ကလူကြီး2000ကျွန်တော်ရဲ့အဖွဲ့သားမလေးရှားမှာရှိတယ်သူတို့ဘာသာသူတို့မလေးရှားရောမှာသွားပြီးထွက်ကုန်ပစ္စည်းဝယ်သုံးကျွန်တော်မှာအဲ့ဒီ PP အမှတ်ကကျွန်တော် network ထဲကျွန်တော်ကွန်ရက်ထဲကိုရောက်ရှိလာတယ်ကျွန်တော်အကျိုးခံစားတွင်ရရှိတယ်ကျွန်တော်တွေမဟုတ်ဘူးဟိုအပေါ်မှာရှိတဲ့ခေါင်းဆောင်တွေအစစ်ကိုအဲ့ဒီ PP အမှတ်ကအကုန်လုံးကိုအကျိုးခံစားခွင့်ရှိတယ်အတင်းအဖွဲ့စီပွားရေးနော်ကျွန်တော်တို့ဒီလိုမျိုးတက်တန်း5,200ဘက်ကိုရဖို့မဖြစ်မနေလောက်ကမဲ့အချက်တစ်ချက်လေးပဲရှိတယ်အဲ့ဒါကတလားကို250 PP အမှတ်ရှိတဲ့1000ဘက်ဝင်းကျင်လေးကိုလိုအပ်တဲ့ရေချိုးဆက်ပြတွားတိုက်စီခေါင်းလျှော်ရည်လေးသုံးပေးရုံပဲအဲ့တော့မိတ်ဆွေတို့စဉ်းစားမှာပဲ3-5 နှစ်မှာတသိန်း5,200တကယ်ကိုရနိုင်ရဲ့လားတကယ်ရနိုင်တယ်မိတ်ဆွေဘာကြောင့်လဲကျွန်တော်တို့ကိုအေဘက်အချမ်းအနည်းဘက်အချမ်းထားလိုက်ကိုအေကနေစဉ်းသက်သွားမယ်ကိုအေကကျွန်တော်တို့ရဲ့ဂျီဝမ်ကိုအေကကျွန်တော်ကပညာမတက်လို့စကားပြောမတော်လို့ဘယ်လိုဖြစ်လို့ညာလို့ဖြစ်လို့ဆိုပြီးလို့သူရဲ့မိမကခွင့်မပြုလို့ချစ်သူကခွင့်မပြုလို့ဘယ်လိုဖြစ်လို့ညာလို့ဖြစ်လို့ဆိုပြီးပျောက်သွားတယ်သူကနေလက်ဆက်ကမ်းသွားတဲ့
ကိုအေက G1 G1 နဲ့လက်ဆင့်ကမ်းသွားတဲ့ G2 G3 G4 G5 G10 G20 G100 ဟိုးအောင်ဆုံးမှာကျွန်တော်တို့ခေါ်လဲမခေါ်ဘူးကျွန်တော်တို့တိလဲမသိဘူးလက်ဆင့်ကမ်းလက်ဆင့်ကမ်းလက်ဆင့်ကမ်းဘယ်သူကနေဘယ်လိုခေါ်လာလဲတော့မသိဘူးကျွန်တော်ရဲ့အလိုက်မွန်တိုင်းရင်သူအမျိုးသမီးစံပြဒိုင်းမွန်ရာသူရှင်အမခင်တေဝင်းလို့အရန်တော်တဲ့ခေါင်းဆောင်တယောက်ပဲတွေ့အမခင်တေဝင်းဆိုဒိုင်းမွန်သူရဲ့လာတဲ့ဝင်ငွေထိုင်းဘတ်3000 3သိန်းကနေ4သိန်းသူရဲ့ PB အမှတ်က24သိန်းပတ်ဝန်းကျင်ရှိတယ်နော်အဲ့ဒီလိုပဲညာဘက်အချမ်းကိုဘီဘက်အချမ်းမှာကိုဘီကနေထပ်ဆင်မိတ်ဆက်သွားမယ်ထွက်ကုန်ပစ္စည်းတွေကိုကိုယ်တိုင်သုံးစွဲမယ်ဤစနစ်တွေကိုတင်ယူမယ်ပုံမှန်လေးပဲတင်ယူသုံးစွဲမျှဝေနော်ဤစနစ်တွေကိုတင်ယူမယ်ထွက်ကုန်တွေကိုသုံးစွဲမယ်ပြန်လည်ပြီးလို့ရှိရင်မျှဝေမယ်တင်ယူသုံးနော်တင်မယ်ယူမယ်သုံးမယ်မျှဝေမယ်ဘယ်ဘက်ချမ်းမှာလဲပဲဟိုးအောက်ဆုံးမှာကျွန်တော်တို့ခေါ်လဲမခေါ်ဘူးကျွန်တော်တို့တီလဲမသိဘူးဘယ်သူကဘယ်လိုခေါ်လာတဲ့လူလဲတော့မသိဘူးဘလတ်ဒိုင်းမွန်ကရင်တိုင်းရင်သားလေးဆရာကိုမင်းကျော်လိုမျိုးအရန်တော်တဲ့ခေါင်းဆောင်တယောက်ပဲတွေ့ဆရာကိုမင်းကျော်ဦးဆိုရင်ဘလတ်ဒိုင်းမွန်ထိုင်းပတ်နဲ့လာစဉ်တတန်းကျော်ဝင်ွေနော်လာစဉ်တတန်းကျော်ဝင်ွေသူရဲ့ PB အမှတ်က340ပတ်ဝန်းကျင်ရှိတယ်ဆရာကိုမင်းကျော်ကိုကျွန်တော်တို့ခေါ်မခေါ်ကျွန်တော်တို့တိတိမတိတိအဲ့တော့အဲ့ဒီလိုမျိုးဘယ်ဘက်အချမ်းမှာအမားခင်တေဝင်းလို့အရန်တော်တဲ့ခေါင်းဆောင်တယောက်ညာဘက်အချမ်းမှာဆရာကိုမင်းကျော်လို့မျိုးအရန်တော်တဲ့ခေါင်းဆောင်တယောက်နော်ဘယ်တယောက်ညာတယောက်တွေ့ပြီဆိုတာနဲ့ကျွန်တော်တို့နားနေလဲပဲအမြဲတမ်းဝင်ွေရပြီဘာကြောင့်လဲဘယ်ဘက်အချမ်းမှာတော်ပြီးကြိုးစားနေတဲ့မခင်ထေဝင်းကိုသွားပြီးအမားကြီးမလုံးနဲ့တော့အမားရဲ့ပြည်ပြည်အမှတ်တွေကျွန်တော်စီမှာအများကြီးလာနေပြီသွားပြောကြည့်ပါလားသူကိုယ်တိုင်ကျောင်းနေ6တန်းအသက်14နှစ်လေတော်ထဲမှာသူများရဲ့လေတော်ထဲမှာထမ်းပင်အောက်မှာအဖိဟိုတဲလေးထိုးပြီးနေတဲ့ဘဝကနေပြီးကျောင်းနေ6တန်းအသက်14နှစ်နဲ့ထိုင်းနိုင်ငံကိုခိုးလန်းကနေရောက်လာတဲ့ထိုင်းနိုင်ငံမှာအလုပ်ပေါင်းမျိုးစုံ13နှစ်14နှစ်ကြိုးစားပြီးဘဝမပြောင်းလဲဘူးဆက်ဆက်မှုမှာ3နှစ်ဝင်းကျင်လေးနဲ့အခုဆိုလို့ရှင်သူ့ရဲ့တမီးနှစ်ကိုတဆက်တမီးနှစ်ကိုဝင်ငွေ6ဘတ်ရနေတဲ့သူတရားဖြစ်တယ်ဒလကို3သိန်းအဲ့ဒီ3သိန်းကိုကျွန်တော်တို့ရက်30နဲ့စအဲ့ဒီရက်30ကို24နာရီနဲ့စအဲ့ဒီ24နာရီကိုစက္ကန့်မိနစ်60နဲ့စတမိနစ်ကို6ဘတ်တောင်ဝင်ငွေအဲ့နေလဲထိုင်နေလဲတမိနစ်ကကျွန်တော်စကားတစ်လုံးပြောပြီးပြီဆိုတမိနစ်ပြည့်သွားပြီတမိနစ်ပြည့်တိုင်းဝင်ငွေ6ဘတ်ရှိနေတယ်အဲ့တော့ကျွန်တော်သားပြောလို့သူထွက်မလားမထွက်ဘူးလေအဲ့ဒီလိုပဲညာဘက်အချမ်းမှာဘလတ်ဒိုင်းမွန်ဆရာကိုမင်းကျော်ဦးမြန်မာပြည်မှာအကျွေးသိန်း300ပေးဖို့ရှိတယ်အဲ့ဒီအကျွေးပေးဖို့အတွက်ထိုင်းနိုင်ငံကိုတက်လာတဲ့အပျော်စီးသင်းမောလှေပေါ်မှာ73နှစ်တိတိဇပွဲတို့အယိုးကောက်သူများစားပီးသားပကံစေးအဲ့ဒီကနေမှဆက်ဆက်မိုးကုမ္ပဏီမှာကြိုးစားတယ်ရုံးကိုပညာတက်သွားတယ်ကားကအသွားစရိတ်ပဲရှိတယ်အပြန်စရိတ်ကားသမားကိုပိုက်ဆံပေးဖို့မရှိလို့တောင်းပန်ပြီးစီးတာကားသမားကမပေးတဲ့ပတ်ဆံနဲ့တန်အောင်အစဲခံရတဲ့ဘဝနဲ့ကြိုးစားပြီးဒီနေ့ဒီအချိန်မှာတလားကို14သိန်းကနေ15သိန်းပဲဝေးချင်းနော်ဗျမ်းမြခြင်းနဲ့တွက်မယ်တလားကို15သိန်းရက်30နဲ့စား24နာရီနဲ့စားမိနစ်60နဲ့စားတမိနစ်ကို34ဘတ်ဝင်ငွေရှိတယ်အဲ့လိုလူမျိုးတယောက်ကကျွန်တော်တို့ပြောလို့ထွက်မလားညီလေးဟင်းထက်ဝီဘယ်လိုဖြစ်လဲခုနကအခုမိုက်ပိတ်ထားတယ်နော်ညီလေးခုနကညီလေးကမိုက်ညီလေးကအာယုံစက်ပြီးနားမထောင်နေတော့မိုက်နှစ်ဖြစ်လို့အခုပိတ်ထားတယ်ပဲလိုက်ထွက်လိုက်မလို့နဲ့မကြားရလို့လားအဲဟင်းထွက်ဝီအတန်မကြားရဘူးလားဟဲ့လားဝင်လိုက်ထွက်လိုက်နဲ့ဘယ်လိုဖြစ်တာလဲမထမ်းနဲ့ဒီမှာမိုက်ပြန်ဖွင့်ပေးမယ်ဝင်လာပြီးရင်အာယုံဆိုင်ပြီးနားထောင်ပြီးနော်ဒီညကရှယ်ပြောပြီးတာနော်ခဏခဏဒီလိုမျိုးပြောပြမှာမဟုတ်ဘူးအဲ့တော့တလားကိုတမိနစ်ကို34ဘတ်တောင်ဝင်ငွေရှိနေတဲ့သူတယောက်ကကျွန်တော်တို့သွားပြီးပြောလို့ဘယ်ထွက်မလဲပြတ်မလားသူတို့မထွက်ဘူးဆိုရင်သူတို့ရကြိုးစားတဲ့ PP အမှတ်တွေအကုန်လုံးကျွန်တော်တို့မှာအကျိုးခံစား권ရှိတယ်ဘာသာကြီးမိတ်ဆွေတို့ပြင်ပမှာဒီလိုမျိုးရနိုင်မလားနော်ပြီးလို့ရှိရင်ကျွန်တော်တို့အမွေစက္ကန့်권ပေးခဲ့လို့ရတယ်နော်ဒီစီးပွားရေးက
company ga gaba ga ni atimat pyu da de a mya pyi tu ba di company pension ni ma shi bu so no di company ko sat lat pi ye she ti da khan mye nai ne a mya pyi tu ba company de long phit de a ra mai se san da ji a mu a nit ba pe ke lo ya de chano lo te song da bi ko ye ta tami ko ye la de win ngwe ko a mu sat khan kwen ba pe ke lo ya de na ကိုရာကျွန်တော်တို့ဂရေ80ကျဲဝါတဲ့တထေးသားအမွေပေးခဲ့တယ်ဘာမသိညာမသိနဲ့မကြဘူးပြန်ပြီးမွေးပြီးလမ်းပေးမှာတောင်းရတယ်ဒီမှာကိုယ့်ရဲ့တာသမီးကတလတ်သုံးလို့ကုန်သွားပြီဆိုရင်တော့အဲ့ဒီလားတဲ့ဝင်ငွေကလားတဲ့လားတဲ့အမွေဆက်ခံခင်ပေးခဲ့လို့ရတယ်နံပါတ်5မချင်းဘောနတ်ခေါင်းဆောင်ဝီထုတ်စုကြည်လုံးဝအကန့်အသတ်မရှိဒါကြောင့်မို့ကျွန်တော်ခုနအချိန်မှပြောပြီးသားကျွန်တော်တို့အောင်မြင်ခြင်းရဲ့လူအများကိုများများကူညီကျွန်တော်တို့လူသစ်မိတ်ဆက်တွေများများမိတ်ဆက်မယ်များများကူညီမယ်စတားမွေးထုတ်မယ်နံပါတ်5မှာကိုကိုတိုင်းကခေါင်းဆောင်ဖြစ်မယ်ကိုရဲ့ဂျီဝမ်ကိုအေသူကကိုလိုမျိုးတင်ယူမယ်ပြောပြမယ်ကူညီမယ်အဲ့ဒီဂျီဝမ်ကိုအေကနေပြီးကုမ္ပဏီကနေတသိန်းဘတ်ဝင်ငွေရတယ်ဆိုရင်ကျွန်တော်တို့က20ရာခိုင်နှုန်း2000ဘတ်ကုမ္ပဏီပိုင်ရှင်တွေကကျွန်တော်တို့ကိုခေါင်းဆောင်မွေးထုတ်စုကြည်ဆိုပြီးပေးရောပဲကျွန်တော်တို့ရဲ့ဂျီဝမ်ကိုအေတထောင်ထဲကနေတွားပြီးယူတာမဟုတ်ဘူးနော်ဂျီဝမ်ကိုအေကလည်းအသက်သိရတယ်ကျွန်တော်တို့ကိုကုမ္ပဏီပိုင်ရှင်တွေကတတ်တတ်ခေါင်းဆောင်မွေးထုတ်စုကြည်ဆိုပြီးပေးတာစဉ်းစားကြည့်မိတ်ဆွေရဲ့ကိုယ့်ရဲ့တငယ်ချင်းကိုတသိန်းရအောင်ကုညီပေးရင်20ရာခိုင်နှုန်း2000ဘတ်ကိုကျွန်တော်တို့ကိုပေးတယ်ကုမ္ပဏီကနေပေးတာเนาะအဲ့ဒီ G ဘန်ကနေထပ်ပြီးမိတ်ဆက်တဲ့ G2 ကျွန်တော်တို့မခေါ်ဘူးဒါပေမဲ့အဲ့ဒီ G2 ကိုလည်းကျွန်တော်တို့ကခေါင်းဆောင်ခေါင်းဖြစ်အောင်မွေးထုတ်မယ်အဲ့ဒီ G2 ကလည်းတသိန်းဝင်ငွေရတယ်ဆိုရင်ကျွန်တော်တို့ကို20ရာခိုင်နှုန်း2000ဘတ်ပေးတယ်เนาะအဲ့ဒီ G2 ကနေထပ်မဲ့မိတ်ဆက်တဲ့ G3 မှာ10ရာခိုင်နှုန်းစုစုပေါင်းခေါင်းဆောင်မွေးထုတ်စုကြည့်50ရာခိုင်နှုန်းဒီနေရာမှာလိုက်ပြီးလို့ရှိရင်တွက်ကြည့်ကိုယ့်ရဲ့ G1 ကတတန်းတသိန်း5000 2000ပေါ့နံပါတ်4ဝင်ငွေကနေတတန်းတသိန်း5000 2000ရမယ်ဆိုရင်ကျွန်တော်တို့ကို20ရာခိုင်နှုန်း2000 3000 400ပေးရောပဲခေါင်းဆောင်မွေးထုတ်စုကြည့်ဆိုပြီးဒီနေရာမှာလုံးဝအကန့်အသတ်မရှိတော့ဒါကြောင့်မို့ကျွန်တော်တို့များများကူညီကိုယ်တငယ်ချင်းကိုဝင်ငွေများများရအောင်ကူညီပေးရင်ကျွန်တော်တို့မှာ G1 အယောက်20အဲ10ယောက်ရှိမယ်ပေါ့ G2 ဆိုရင်အယောက်20ဖြစ်လာမယ်နော် G1 10ယောက်က2ယောက်စီထပ်မိတ်ဆက်မယ်ဆိုရင် G2 အယောက်20နော် G2 အယောက်20ကနေ2ယောက်စီထပ်မိတ်ဆက်မယ်ဆိုရင် G3 အယောက်40လုံးဝအကန့်အသတ်မရှိခေါင်းဆောင်မွေးထုတ်စုကြည့်မိတ်ဆွေတို့ကတယောက်ပဲယူပါလားနှစ်ယောက်ပဲယူပါလားမိတ်ဆွေတို့ကိုကန့်တတ်မထားဘူးနော်ကုမ္ပဏီကတော့မိတ်ဆွေတို့ကိုကန့်တတ်မထားဘူးမိတ်ဆွေတို့ကကိုကိုကိုမကန့်တတ်နဲ့နော်အကန့်တတ်မရှိစ조사ပိုင်ခွင့်အခွင့်အရေးကိုဒီမှာပေးထားတယ်နော်အောင်မြင်သွားတဲ့ခေါင်းဆောင်တွေတလားကို time bank 3တန်း4တန်းတကယ် crown diamond တွေ everyday share diamond တွေ presidential diamond တွေဘယ်နေရာကနေရလဲဆိုရင်ဒီနံပါတ်5ခေါင်းဆောင်မွေးထုတ်စုကြီးကနေရတာသူတို့ရဲ့နောက်ဘက်မှာ diamond တွေ blue diamond တွေ black diamond တွေအဲ့ဒီ diamond blue diamond black diamond တွေရဲ့ခေါင်းဆောင်မွေးထုတ်စုကြီးတွေကနေဟိုအထက်ကခေါင်းဆောင်တွေကခေါင်းဆောင်မွေးထုတ်စုကြီးတွေရတာနံပါတ်6ဆိုရင်ဂုံပြူစုကြီးเนาะဒီဂုံပြူစုကြီးကတော့ diamond ဖြစ်ပြီဆိုမှစတင်ပြီးရရှိမယ်ရိုးရိုး diamond ကနေ royal diamond ထိ diamond 9ဆင်းရှိတယ်စုစုပေါင်းဂုံပြူစုကြီး19တန်းနဲ့9သိန်းနော်အဲ့တော့မိတ်ဆွေတို့အနေနဲ့ဒီညမှာနားထောင်ရတဲ့ဝင်ငွေပလန်နံပါတ်4ဝင်ငွေအတင်းခွဲစုကြီးအခွင့်လန်းမြင်ရလားကိုကိုကိုပြန်မေးပါအားလုံးကိုကျွန်တော်ပြောပြပေးချင်တာဘာကြောင့်လဲဒီနံပါတ်4ဝင်ငွေကိုအခွင့်အလန်းမြင်လို့ရှင်မိတ်ဆွေရဲ့ဘဝပြောင်းလဲမယ်၃နဲ့၅နဲ့ဘယ်မှာတယောက်ညာမှာတယောက်လေ၃နဲ့၅နဲ့ဘယ်မှာတယောက်ညာမှာတယောက်ကလုံးဝကျိမ့်သိတေချာပေါက်တွေ့တယ်လုံးဝမထွက်နဲ့ဆက်ဆက်မိုးကနေပုံမှန်လေးပဲတင်ယူလေးလာမျှဝေကိုယ်တိုင်သုံးဆွဲတင်ယူလေးလာမျှဝေ
ตอนนี้งานเนี่ยมาทั้งเนี่ยเบ็ดยังยาเดียวก็เราเจ๊งดีบ่าวตุ่ยเดียบ้ามาจะเราดูโจ้ตาลากันเลยอาเชนี่มันเนี่ยเราดีมาตอนนี้เลยเว้ยไม่สิ่งตอนนี้เลยแล้วสิ่งเราเลยเราเนี่ยนะแล้วสิ่งเราก็เลยเวงเวียบีดีซีบ้าเย่มาตอนนี้โกโลดีมาทุจริตกามอนเนี่ยคนยี่กูจะบาดกูเปียวเปียไปเย่เนี่ยเสียดน้ำเยอะจ้าอาเปียเนี่ยมียามยาไม่เอาไว้ไม่สิ่งกูได้ก็ดีขึ้นแล้วกู ไม่สิ่งกูได้ก็ดีขึ้นแล้วกูไม่สิ่งเส้นได้ตอนนี้เปลี่ยนอะไรใช่ไหมแต่ละกูแต่ตั้งแต่งาเต้าหน้าเท้าใหญ่เป็นรูปปงจำยูนี่มาเลยนะเป็นรูปปงจำยูนี่มาเลยแน่นอนจิลูกขนาดเองจิลูสาวกิลูเช่แต่งขันเป็นสีมีโอโซเน่น่าสงบแต่งขันการีเน่มีตาดูกูเป๊ะเลยคิดถึงเนี่ยตัวเต็มเลยเอรี่อ่ะคุณยี่กูมาชีเร่ก้าวมันเนี่ยอ่ะคุณยี่กูเลยดูอันยาจิกูงาลูมอยู่ตัวเล็บอ่ะคุณยี่มีบาดีสุดเลยเส้นหน้าเนี่ย ยำยำยำวิแล้วก็จีก็ยูเช่นเนี่ยนะกูจูกูจีบีเราได้ถึงประตูมาเอาไม่บุกูมาชีเดียดีเราก้าวมันเนี่ยคนยี่กูงานลงอยู่ตัวเล็กคนแรกมีบีเอาไม่มาได้ตัวบีไม่สวยยำยำยำวิลิงอาชาวสุดเนี่ยนับงานเวงเวงกลางวันเวทสุดจีลงว่ากันแต่ไม่ใช่กูยังตั้งใจกูยังไม่สวยกูยังจีวันกูตัดเตียงอ่างกูยี่เป็นตัวเล็กกูจะตัดเตียงเลยยาปีเดียบี ตัวกูกูอ่ะตัดเตียงยาอ่างกูยี่เป็นลูกจันนรกูน่าเสียอะไรน้องสุบีน่าตามแบบปีละเนาะเป็นเรื่องของเลยที่เราคุยเนาะเป็นเรื่องของจันนรุมาป้าอุ้งเตยสุบีนายแกงจ้าขี้เสร็จถ้าก้าจ้ารอน่าท้องสกูที่ปีแก่เลยขี้เสร็จนี่แล้วก็มีตัวน่าท้องสลีสังก้าสั่งสักคนสั่งเชื่อสกูเนาะน่าท้องสกูที่ปีแก่เลยขี้เสร็จนี่ด่าเสร็จแล้วใช่ไหมอาจจะขี้เสร็จนี่วะนะ ที่มาส่วนลูกเช่นนั่นท้าวนั่นสันเนคีเซ่นะปีเกเรเปลี่ยนเตย์แต่สิงคโปร์คีเซ่หมอนะนั่นท้าวนั่นสันเนคีเซ่นั่นท้าวนั่นสัตว์มาส่วนลูกเช่นเอ็งกันแล้วเนี่ยญี่ปุ่นคีเซ่สิเด็กนะนั่นท้าวนั่นสัตว์เลี้ยมาที่นายแกชิเม่นะที่นายแกนี่ตัวกรมนี้ดีกว่าดิกรมนี้ปั้นสิงกว่าดิตะเก้กูยี่สิบสี่มาเกินเนี่ยปั้นแรงจีชาบิตัวรู้ภาษากับเจ้าหาเด็ก ปั้นแรงอะไรตะเก้กูอยากเอากรมนี้ไปชนิดการเล่าปีละถ้าสมมติเช่นกรมนี้ไปชนิดยาจีวันนี่จีดูดิกรมนี้ไปชนิดดาวดาสิทวีนั่นซีอีโอเลยกรมนี้ไปชนิดดาวดาสิทวีนั่นซีอีโอมิสเตอร์นอฟเกตุกากรมนี้จีตีสาวนาบีไปดูกูมาไม่มาสับเลยมาเปลี่ยนเลยดีลูกมีกรมนี้จีมาเอาเงินลาบเออเลือกเชื่อเลือกก็ ขนาดเลยนะสี่ลีนนั่นนั่นตาลาคุณมีดาไปเลยเก็บมาให้เสด็จนะทีนี้ก็อ่ะคุณแล้วเชื่อไปแล้วเนาะชัวร์เลยตัวเราเก็บไปปัญญาสิถ้าเกิดจะเอาอายุเพื่อเสด็จนะดูยี่ลีนนั่นนั่นชัดเจนแล้วมีอายุเว้ยจะเราเรียนมีตาดูดีที่สบายมาจะนับพี่ก็ได้ กูยูกูจีบีบ้ามาเล่นเพลงเลยนะบ้ามาเพลงมาแล้วดูอันยาวอ่างานลุ่มยูเอาเมียนบาดีตัวตาบาดีเปียงเล่บาดีมียามยาวิมียาวิอะไรใส่ท่ากันเลยไอ้ยังเปียกบุกเอาเนี่ยกูจะนับยอดเลยกูมันนี่ปั้นเชนี่ก็ตัวนี้กูมันนี่จีรอดที่เท้าหน้าบีถ้าสมมติเช่นกูมันนี่ยังกูมันนี่ปั้นเชนี่ยังจีวันนี่เนาะกูมันนี่ปั้นเชนี่ยังจีวันนี่ตัวนี้เลยลืมไม่มาสับเพลงเลยที่กูมันนี่จีดีลุ่มยูเอาเมียนบุดีจีทว่าละมาไม่เข้ากูมันนี่ปั้นเชนี่เรามา
chiku, nawa marketing long at which of such how ne, that Natana Connor Dame Patty, Almian get a pogo de Adama, Comuni a Gigi go, D Town B, Ludego, Mesa B, Dilumio, Aquilani, Peter. Genoruga Golo added this little time banner, town laid out by Wenjela, where don't be loche, D a dime, nay, nay, be by some jamme suraga. Chena yella, a debe she yella. Ramala, I don't know what. Golo added this little town laid out, Bola, where be visited a general comedy passioniga, a joke and that going, Lade Yagano, low back when beat her. A canta machine. Some general Mister Daniaman. Madonna, a yeji da chanaruma, say ta lo at it. No? Go down to Badu Yepawa, Aumi Badi, Dota Badi, Jam Le Badi to the Satan, the equivalent, Yam Yapi. Tanitani Koya Poma,
ပလန်ပန်းနိုင်လေးတွေချဒီနေ့မှာငါရဲ့မိတ်ဆက်တယောက်တင်တန်းတဲ့ကိုရာကိုရာရမယ်အဲ့ဒီလိုမျိုးပန်းနိုင်လေးတွေရှိပြီဆိုရင်ကိုယ့်ရဲ့လှုပ်ဆော်မှုတွေကပျော်ရွှင်မှုတွေယုံကြည်မှုတွေအလုံးကြီးဟာကျွန်တော်ဆိုလို့ရှိရင်ဒီနေ့ပန်းနိုင်ရှိတဲ့သူကလေတကယ်ဘဝရဲ့အတိတ်ပဲကိုရှိတယ်ကျွန်တော်ဒီနေ့ဆိုမိုးလင်းလာတယ်ဆိုလို့ရှိရင်ကျွန်တော်အဲ့ရထားတယ်ဒီနေ့ငါးချက်ရှာပြီးထိန်လီးတင်တန်းမျှဝေဖို့အတွက် power point လုပ်တယ် power point လုပ်ပြီးလို့ရှိရင်တခြားလှုပ်ဆရာကျွန်တော်ရေမိုးချိုးတယ်အားပြီးလို့ရှိရင်အပြင်ကိုသွားတယ်ရုံးကိုပရမတ်တစ်ခေါက်သွားတယ်ပစ္စည်းဝယ်တယ်ပြန်လာတယ် parking ပိတ်တယ်အားပြီးလို့ရှိရင်အယောင်ကိုနောက်တစ်ခါပြန်သွားတယ်ပြီးလို့ရှိရင်သွားပြီး live လွှဲနေ live လွှဲပြီးပြန်လာတယ်ထမင်းတာမှာကျွန်တော်မှကောင်းကောင်းချက်မစားနိုင်ဘူးကိုယ့်ရဲ့လိုချင်တဲ့ဒီမန်းချက်ပန်းနိုင်ပလန်ရှိတဲ့အခါကျတော့အခုလိုမျိုးမျှဝေပေးရတာတကယ်လည်းပဲကျွန်တော်မျှဝေပေးလိုက်တဲ့အခွင့်အလမ်းနဲ့တပါးသူတယောက်ဘဝပြောင်းလဲသွားရင်ဆိုတဲ့စေတနာနဲ့ပဲကျွန်တော်ဒီစည်းဝါးရေးမှာအများရန်မျှဝေတယ်ဒီမှာနားထောင်နေတဲ့လူတွေရောပြင်ပမှာတယောက်ချင်းစီတယောက်ကျွန်တော်အများရန်မျှဝေတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဒီစည်းဝါးရေးမှာဒီလောက်ကောင်းတာဟုတ်တယ်မလားเนาะဘာကြောင့်မများဝေချေရတာလဲဘယ်နေရာတွေကနေခက်ခဲတာလဲပြန်တွေးကြည့်ပါမများဝေချင်တာကเนาะကိုယ်တိုင်အခွင့်အလမ်းမမြင်သေးလို့ဖြစ်တယ်ခက်ခဲတာကကိုယ်တိုင်မကြွမ်းကျင်သေးလို့ဖြစ်တယ်เนาะအဲ့တော့ခဏလေးနော်โอเคအဲ့တော့ဒီမှာရှိတဲ့သူတွေအားလုံးကိုကျွန်တော်ပြောပြချင်တာကကိုယ်တိုင်အခွင့်အလမ်းမြင်ပြီးဆိုရင်ညံ့ညံ့မျှဝေပါနော်မျှဝေရတာအရန်မှပျော်ဖို့ကောင်းတယ်ကျွန်တော်တို့တွေလွယ်လွယ်ကူကူအောင်မြင်ဖို့အတွက်ဆိုလို့ရှိရင်နီးစနစ်တွေလည်းပဲရှိနေတယ်နော်ဒါကြောင့်မလို့ဒီညမှာကျွန်တော်မျှဝေပြီးတယ်ပေါ့နော်ကုမ္ပဏီပစ္စည်းဈေးကွက်ပလန်ကျွန်တော်အချိန်ဘယ်လောက်ရှိသွားပြီတစ်ချက်ကြည့်လိုက်တဏ္ဍာရီနဲ့33ကျွန်တော်ပြောပြီးွားတယ်အတိအကျကြာကြာရှင်းရှင်းလင်းလင်းလေးပဲပြီးလို့ရှင်ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုဒါ YouTube တွေ Facebook တွေမှာလည်းပဲတင်မယ်နောက်လည်းပဲတုံးလို့ရအောင်ပါနော် Okay အားဆုံးလို့ရှင်အားလုံးကိုဒါနောက်ဆုံးအနေနဲ့ပြောချင်တာကပေါ့နော်ကျွန်တော်တို့ဒီစီးပွားရေးမှာအောင်မြင်ဖို့အတွက်ကိုကိုကိုအရင်ပြန်ပြီးလို့ရှင်ပေါ့နော်မေးပါဘာလိုချင်တာလဲဘာကြောင့်ချမ်းသာချင်တာလဲနော်ကိုကိုကိုဘာလိုချင်တာလဲဘာကြောင့်ချမ်းသာချင်တာလဲကိုကိုရဲ့ပေါ့နော်လိုချင်တဲ့ဖြစ်ချင်တဲ့ရည်ရွယ်ချက်ရည်မှန်းချက်ပန်းတိုင်တွေကိုပြက်ပြက်တတထင်ထင်ရှားရှားတွေးအောင်အရင်လုပ်ပါနော်ကိုရဲ့လိုချင်တဲ့ပန်းတိုင်ပေါ့သုံးနှစ်အတွင်းမှာဘယ်လိုအောင်မြင်မှုမျိုးနဲ့ဘယ်လိုဘဝမျိုးကိုပိုင်ဆိုင်ခြင်းလဲဆိုတော့ပန်းတိုင်အကြီးရှိပြီးပြီဆိုရင်နေ့စဉ်ပုံမှန်ပလန်အငယ်ပေါ့နော်ပန်းတိုင်အငယ်လေးတွေတတ်မှတ်ပါကျွန်တော်တို့ပန်းတိုင်မရှိဘူးဆိုတာကလေဥတီချက်မရှိတဲ့ကျွန်တော်တို့ဒါအယူနဲ့တူတယ်အယူဆိုတာကလေသူ့စိတ်ထဲမှာသူထင်ရပဲငိုခြင်းငိုချလိုက်မှာပဲရည်ခြင်းရည်ချလိုက်မှာပဲဟမ်ဘာမှသူလိုက်ပြီးလို့ရှင်သူ့ရဲ့စိတ်ကိုအုံနှောင်းကနေလိုက်ပြီးလို့ရှင်မထိန်ချုပ်ပန်းနိုင်မရှိတဲ့သူကလေအဲ့ဒီလိုမျိုးပဲဘာလို့ကျင်တာလဲဘယ်ကိုသွားမှာလဲဘာလုံးမှာလဲမသိတဲ့အခါကျတော့ဘာလုံးလို့လုံးနေမှမသိအချိန်နေတာကုံဆုံးသွားတယ်ဟမ်ကုံဆုံးသွားတဲ့အချိန်တွေကအရန်နှမျောဖို့ကောင်းတယ်ဒါကြောင့်ကျွန်တော်အနေနဲ့ပြောချင်တာကပထမအဦးဆုံးကျွန်တော်တို့ရဲ့ပန်းနိုင်အကြီးကိုတွေးအောင်ရှာပြီးလို့ရှိရင်နေ့စဉ်ပလန်ပန်းနိုင်အငယ်လေးတွေတတ်မှတ်
ကိုကိုကိုဘယ်တော့မှအထင်မသေးနဲ့အားလုံးမှာပင်ကိုအရေးအသွေးအရေးအချင်းတွေရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာတီးစိတ်နဲ့မတီးစိတ်ဆိုပြီးလို့ရှင်တီးစိတ်ရဲ့စွမ်းအားက100လောက်ပဲအလုံးလုံးတယ်ဆိုရင်မတီးစိတ်ရဲ့စွမ်းအားကအစ3000လောက်အလုံးလုံးတယ်ကျွန်တော်တို့ပင်လယ်ပြင်မှာရေခဲပြင်ကိုတွေ့ဘူးကြလိမ့်မယ်ရေပေါ်မှာပေါ်နေတဲ့ရေခဲပြင်ကနည်းနည်းလေးပဲအဲ့ဒီရေခဲပြင်ရဲ့ရေအောက်မှာဒူးတယ်ကပမာဏကအများကြီးကြီးတယ်အဲ့ဒီလိုပဲကျွန်တော်တို့ကလူတိုင်းလူတိုင်းမှာပင်ကိုအရေးအသွေးအရေးအချင်းတွေရှိတယ်ခဏလေးနော်ကောမအဲ့ဒီပြောရတဲ့ကားတော့ကျွန်တော်တို့ကမတိစိတ်ကပေါ့နော်ပို့ပြီးလို့ရှိရင်စွမ်းအားကြီးတယ်ကျွန်တော်တို့လူတိုင်းမှာပင်ကိုအရေးသွေးပင်ကိုအရေးချင်းဆိုတာရှိတယ်အဲ့ဒီပင်ကိုအရေးသွေးပင်ကိုအရေးချင်းကိုကျွန်တော်တို့ရဲ့တိစိတ်ကနေပြီးဖုံးလွှမ်းတာငါကစကားပြောမတော်ဘူးငါကယုံမချောဘူးငါကဟိုလိုမဖြစ်လို့ဒီလိုမဖြစ်လို့အချိန်နေမရှိလို့အရင်နေမရှိလို့ဒီဟာမဖြစ်လို့ဟိုဟာမဖြစ်လို့ okay ကဲဒါပတ်စံအပစ္စည်းလာပြီလို့တဲ့ဟယ်လိုခโอเคအဆောလို့ရှင်ကျွန်တော်ပြောလို့မရတော့ကျွန်တော်အောက်မှာပစ္စည်းချပေးရတော့မယ်โอเคအဆောလို့ရှင်နောက်ထပ်15မိနစ်မိနစ်20ဒီလောက်အာဒီတာကြီးမသိတာလိုက်တော့ကျွန်တော်ပြန်ပြီးမိုက်အပ်တယ်เนาะပြီးလို့ရှင်မတ်ဆွေဆွေက15မိနစ်လောက်ကိုလေးရင်လေးရင်က15မိနစ်လောက်အပိစကအတွေးခေါ်လေးတွေနည်းနည်းလေးပြောချင်လဲပြောလို့ရတယ်နော်တရားကို10မိနစ်15မိနစ်စီလောက်ပါနော်အဆောကျွန်တော်ပစ္စည်းချပြီးပို့ပြလိုက်တော့မယ်အဆောရင်ကျွန်တော်ဒီတာကြီးမသိတာလိုက်တော့ကျွန်တော်မိုက်ပြန်အပ်တယ်เนาะဟုတ်ကဲ့ပါရှင်ဒီတာကြီးရှင်ဒီတာကြီးမျှဝေပေးရဆိုရင်ဒီညမှာเนาะအမ်ဒီကမိသားစုတွေလည်းပညာတွေအခုတော့ရရှိသွားပါလေဖြစ်ပါတယ်เนาะ